कनक माँ है जो दे जिंदगी कुछ भी नहीं तेरी मेरी कहानी है एक प्यार कनक माँ है အားလုံးပဲစလမ်မုအလေးကုမ်မင်္ဂလာပါကျွန်တော်မအန်ဝရက်ဗုဒ္ဓဘာသာဗမာမဟာလူမျိုးကြီးတိုက်ဖြက်ရေး Facebook live အစီအစဉ်မှပြန်လဲဂျိုးဆူလိုက်ပါရစေကျွန်တော်တို့ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာအားလုံးဒီအကျမ်းဖက်သမားများမဟုတ်ကြပါအကျမ်းဖက်သမားများဒီဗမာဗုဒ္ဓဘာသာများဖြစ်နေသည် ကျွန်တော်တို့ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာၽူင္းကြီးတန်းတွေအကျံဖဲ့သမားများမဟုတ်ကြပါဘူးအကျံဖဲ့သမားများကဗုဒ္ဓဘာသာၽူင္းများဖြစ်နေသည်ဒီနေ့ကျွန်တော်ပြထားတဲ့ခေါင်းစဉ်ကတော့မေကွန်းအချို့ကိုဖြည့်စည်ခြင်းပါတယ်ကျွန်တော်ကျွန်တော်ဖြည့်ပေးပါမယ်မေကွန်းအချို့ကိုဒီမှာကတော့မေကွန်းတွေကတော့များတယ် အဲ့ဒီများတဲ့မိဂုံကနေပြီးတော့တချို့ကိုကျွန်တော်အနေနဲ့ဖြည့်ချသွားမယ်။မအာမဖြည့်ခင်ရင်ကျွန်တော် Facebook မှာအရင်ဆုံးဒီ live ကိုကျွန်တော်အရင် share လုပ်လိုက်မယ်။တစ်ချက်လေးပြီးခတ်။တစ်ချက်လေးပဲအခုကျွန်တော် share လိုက်မယ်ဒါ။အဲ့တော့ ကျွေးရမျိုးနေရများတယ်ဗျာဒီနေ့ကတော့တူတူတတုတ်ပဲကျွန်တော်ဒီမှာကျွန်တော် live ကိုကြည့်ရှုနေတဲ့သူတွေကိုကျွန်တော်ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့အများကြီးပြောပြပေးပြီးအများကြီးပြောပြပေးပြီးညို့ပေါင်းအဆိုအာမဖြစ်ချင်းဘူးဆိုတာလဲကျွန်တော်ပြောပြပေးပြီးဗမာဗမာချင်းပေါင်းပြီးတော့ဒီဗမာနိုင်ငံရဲ့အာနာကိုရအောင်နိုင်ငံထားမယ် ဘယ်တိုင်းရင်သားတွေလက်ထဲကိုမှအနာမခွဲဝေးပြဘူးဆိုတော့လည်းကျွန်တော်ပြောပြပေးပြီဗမာမွတ်စလင်တွေကိုအန်ဒီအစိုးရကနေပြီးတော့ဟိုတုံးစားလို့များတဲ့ဝင်ကြီးဌာနနေညာလောက်ကိုပြီးဖို့လဲအစီအစဉ်နေရှိတယ်ဆိုတဲ့အကြောင်းကိုလည်းကျွန်တော်ကပြောပြပြီးွားပြီပြီးရင်ဗမာမွတ်စလင်တွေဈာန်နေပြီးတော့မဲတောင်းတဲ့အပေးယူမရှိဘူးရွေးကောက်ပွဲကိုတက်လာတဲ့အစိုးရမှန်သမျှဒီပြည်သူတွေကိုငါတို့ဘာလို့ပြီးမယ် ငါတို့မဲထည့်ပေးပါဆိုပြီးတော့အပေးယူရှိတဲ့ဒါမြတ်ဗမာမွတ်စလင်တွေကိုဒီအပေးယူမရှိဘူးအလကားနေပြီးတော့အလကားနေဓမြားတိုက်ပြီးတော့မဲကိုတောင်းတယ်ငါ့ကိုမဲမပေးရင်ဗာဖြစ်သွားမယ်ဆိုတာမျိုးကြီးပဲအာနာရှင်အယတာအာနာရှင်ပုံစံမျိုးတွေပေါ့တဖက်ကလည်းလော်ဘီမှုရတယ်လော်ဘီတွေကလည်းဟိုတလ19သိန်းရတဲ့အကြောင်းလည်းကျွန်တော်ခင်ဗျားတို့ပြောပြီးပြီဟိုပလိရှားမဲထည့်ခိုင်းတဲ့ပြည်သနာကလည်းခင်ဗျားတို့ကျွန်တော်ပြောပြီးပြီဆွေတဲ့အခါကျတော့ကျွန်တော်တို့က ဒီရ so so ွေးကေ mm ာက hmm> ်ပွဲကိုအစိုးရကနေပြီးတော့သူရဲသူဟာနဲ့သူလည်းပါရှင်းပြောင်းပြီးတော့လော်ဘီတွေ၊စနစ်တွေပြောင်းပြီးတော့ပုံစံအမျိုးမျိုးတွေပြောင်းပြီးတော့လော်ဘီကိုမွေးကြတယ်။အဲ့လိုအချိန်မှာကျွန်တော်တို့ကလည်းခင်ဗျားတို့ကိုတိတဲ့ဟာတွေကိုကျွန်တော်တို့ကပြောပြတယ်။တချို့မတိတဲ့အရာတွေလည်းရှိမှာပေါ့။မတိတဲ့အရာတွေကြတော့လည်းမပြောဘူး။ဘာကြောက်လဲဆိုတော့လူဆိုတာပြီးပြည့်စုံတဲ့သူတော့မဟုတ်ဘူး။အဲ့တော့မတိတဲ့အရာတွေတော့ခင်ဗျားတို့ကိုကျွန်တော်ကမပြောဘူး။ အဲ့လိုအခုနကကျွန်တော်အထက်ကဟိုပရမကျွန်တော်ပြောခဲ့တဲ့ဟာဒီပုံစံမျိုးပေါ့အဲ့လိုပြောလာတဲ့ခါမှာမေးခွန်းတွေကရှိတယ်အဲ့ဒီမေးခွန်းတွေကမဖြေလို့လည်းရတယ်မဖြေလို့လည်းရတယ်ကျွန်တော်ကကျွန်တော်တို့ကိုအောင်တန်းရွှေကြီးတရားရှိတယ်အခုဒီမှာဗာလဲအဲဒီမှာနီး up state မှာရှိတယ်အာ ABSDF ကဟိုတက်ရင်မူလားတက်ခွဲမူလားမသိဘူးဗာလဲတော့ရာထူးကဗာလဲတော့မသိဘူးဒါပေမဲ့သူ ABSDF ကအဲ့အဖွဲ့ဟိုအုတ်စုတစ်ခုခုရဲ့ခေါင်းဆောင်ပဲအာ ဟုတ်ကွာတော့ကျွန်တော်တို့ကတော့ကိုကြီးခေါ်တာပေါ့ကွယ်။တူရောကေရဗုဒ္ဓဘာသာ။ဒါပေမဲ့ကျွန်တော်တို့နေရတော့အရန် close ဖြစ်တယ်။မာကျောက်လေဆိုတော့ तू आ ဗုဒ္ဓဘာသာဆိုပေမဲ့သူ့ရှင်ထဲမှာ तू आ တိတယ်။စစ်မှန်တဲ့ဗုဒ္ဓဘာသာ तू က तू တိတယ်။ဟာလားမတရားမှုတွေကိုဘလို့တွန်းလှန်ရမလဲ။မတရားမှုတွေကိုဘလို့တွန်းလှန်ရမလဲ။ဒီအစိုးရကိုဘလို့တွန်းလှန်ရမလဲ။ဒံသူညီမြအခွင့်အရေးဒံသူအခွင့်အရေးရဖို့အတွက်လူတိုင်းရဲ့နေလုံးသားထဲမှာရှိတဲ့ တန်းသူအခွင့်အရေးကိုဥစားပေးရမယ်။ငါဒီလူများထက်မှသာဘူးလူများလည်းငါထက်မှသာဘူး။ငါတို့တွေကလူသားတွေဖြစ်တယ်။ငါတို့တွေကအားလုံးအတူတူပဲဆိုတာကိုအဲ့ဒီကောင်းတန်းရွှေကြီးကနားလဲတယ်။နားလဲတဲ့အခါကျတော့သူကကျွန်တော်တို့ကိုချက်တယ်။ဟို Facebook ပြတ်သွားတဲ့အကောင့်မှခင်ဗျားတို့တွဲမယ်ထင်တယ်ကျွန်တော်အမတင်ထားပေးတယ်ကျွန်တော်ခမင်းစားဖို့အတွက်သူကျွန်တော်ကိုဟင်းတွေပါညွေးပေးနေတယ်ဟင်းတွေပါချက်ပေးနေတယ်ကျွန်တော်ပြတော့ပြပါတယ်။ဒါပေမဲ့အဲ့ဒီ Facebook အကောင့်ကမရှိတော့ဘူးဆိုတော့နောက်သူ့ဓာတ်ပုံတွေရှိနေတယ်ကျွန်တော်ဒီမှာလဲတင်ပေးပါမယ်ဒီ page ကနေပြီးတော့ အဲ ong, ့တော့ပြောချင်တာကပါလဲဆိုတော့ကွန်တန်းရေကြီးရကျွန်တော်ကိုဆုံးပါတယ်။ဟဲ့အောင်ညီလေးတဲ့အောက်ကခွေးတွေနဲ့သွားသွားပြီးမကိုင်းနေတယ်။အောက်ကကောင်နေလွတ်ထားပြီးလဲတဲ့။အဲ့ဒါပါလဲဆိုလို့ရှင်ဒီကောင်နေကိုသွားသွားပြီးကြိုက်လို့ရှင်ကိုက level သွားရှင်းနေတယ်လို့ဖြစ်တဲ့တဲ့။အဲ့လိုအောက်တန်းကြအဆင်နဲ့မရှိဘူးနဲ့ပြောနေတဲ့ကောင်ကြီးရဲ့ခေါင်းထဲမှာမင်းကခံမှန်းလို့ရတယ်။မင်းအနေထားနဲ့အဲ့လိုအောက်ကကောင်နေကိုသွားသွားပြီးတော့မင်းရှင်းပြီးတော့ပြောနေစရာမလိုဘူးတဲ့။အဲ့တော့ကျွန်တော်ကလည်းကျွန်တော်တို့အကိုကြီးရဲ့စကားဆူဆုံးမခြင်းအယကျွန်တော်ကတော့ဘယ်ကောင်ထဲမှာတော့ရံလဲဖြစ်ပေါ်တယ်မရှိဘူး။ စကားနိုင်လူပြီးတော့ပြောဖို့လည်းမရှိဘူးဒါပေမဲ့လည်းကျွန်တော်တို့ဒီမှာ messenger ကနေပြီးတော့မေးတာတွေအရမ်းများတယ် messenger ဆိုတာကလည်းကျွန်တော်တို့ဗမာမွတ်စလင်တွေကလည်းတိတယ်မို့လားဘယ်တော့ရူတာလဲဆိုလို့ရှင် page နဲ့ facebook live ပြောပါတယ်ဆိုမှနောက်ဆုံးမရဒီ page မှာလာလာပြီးတော့စကားလာ page မှာလာလာပြီးစကားလာပြောတယ်ဒီမှာပြောရင်းဆိုရင်ねပြောရင်းဆိုရင်ねဒီမှာ page မှာစာတွေပို့နေတယ်အဲ့တော့ထားပါတော့ဆိုတော့ဒီ page က ဒါမဲ့ကျွန်တော်ကလည်း messenger လည်းမဖိတ်ချင်ဘူးဗျပိတ်လို့ရှိရင်လူတွေကလည်းကျွန်တော်တို့မျိုးထင်မယ်အဲ့တော့ထားပါတို့လည်းတို့ပြည်သူတွေကလည်းတို့သိတာမြင်တာလေးတွေတို့ပြောကြရတယ်ရှိတာလေးတွေကိုတို့ပြောကြရရှိတာလေးတွေကိုတို့ပြောခြင်းတဲ့အရာလေးတွေကိုကျွန်တော် messenger ကနေပြီးတော့ဒီ page ရဲ့ message ကနေလာလာပြီးတော့ပြောကြတာပေါ့เนาะဒီတော့ကျွန်တော်အနေနဲ့ကျွန်တော်အနေနဲ့မေးလာတဲ့မေးခွန်းတွေကိုတစ်ခုချင်းစီကိုဖြေမယ်နံပါတ်၁ပထမဆုံးအနေနဲ့တစ်ခုပြောမယ် မောင်နော်အမေရော့စကားပြောလိုက်ရင်အများရန်ပြောတယ်ဘုရားဘာသာဗမာမဟာလူမျိုးကြီးတိုက်ဖြတ်ရည်ဆိုပြီးတော့မင်းကပြောတယ်ဒီဘုရားဘာသာဗမာမဟာလူမျိုးကြီးတွေကိုတိုက်ဖြတ်ရည်လို့ပြောပြီးတော့မင်းကကြတော့ဗမာစကားပြောတယ်ဗမာစအရည်တယ်အဲ့ဒါကရောမင်းတရားလားအဲ့ဒါကရောမြတ်တလားဆိုတော့ဟုတ်ပါပြီအဲ့ဒီမိကုန်းကိုကျွန်တော်အရင်စရှင့်ပါမယ်မောင်အနော်ဒီဘုရားဘာသာဗမာမဟာလူမျိုးကြီးကိုတိုက်ဖြတ်တယ် ဗမာစကားပြောတယ်ဗမာစာရေးတယ်အဲ့ဒီအကြောင်းရင်းကငါဗမာစကားပြောဖို့အတွက်ငါဗမာစကားပြောဖို့အတွက်တိရမာကဗမာစကားကိုငါအခုမှမျိုးသားစကားပြောနေတာမဟုတ်ဘူးငါထိုင်းစကားပြောရင်ထိုင်းစကားကငါရဲ့မာသာတန်မဟုတ်ဘူးအဲ့ဒါမျိုးသားစကားဖြစ်တယ်အဲ့ဒါဒုတိယဘာသာစကားဖြစ်တယ်ငါ့အတွက်ငါရဲ့မိခင်ဘာသာစကားကဒီဗမာစကားဖြစ်တယ်အဲ့ဒါကြောင့်မို့လို့ငါဗမာစကားပြောတာ အဲ so I mean, to to ့တော့ငါကတိုက်ဖြတ်နေတာကဗမာလူမျိုးကိုတိုက်ဖြတ်တာမဟုတ်ဘူးငါလုံနေတာကတိုက်ဖြတ်နေတာကဗုဒ္ဓဘာသာဗမာမဟာလူမျိုးကြီးကိုတိုက်ဖြတ်နေတာဒီဒီဆက်ကြရဲမှဗုဒ္ဓဘာသာဆိုတာကပါလာတယ်ဒါဆိုရင်မင်းကဗုဒ္ဓဘာသာကိုမုန်းတာလားဆိုတော့စစ်မှန်တဲ့ဗုဒ္ဓဘာသာကိုငါတို့ကမုန်းလို့မရဘူးထိုင်းနိုင်ငံကဗုဒ္ဓဘာသာအများစုကိုးကွယ်တဲ့နိုင်ငံဒါပေမဲ့ထိုင်းနိုင်ငံမှာဗုဒ္ဓဘာသာကိုစော်ကားခွင့်စော်ကားလို့လည်းမရဘူးထိုင်းနိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေကိုလည်းစော်ကားလို့မရဘူးဂျပန်နိုင်ငံမှာဗုဒ္ဓဘာသာကိုးကွယ်တဲ့ဆိုပေမဲ့ ဂျပန်နိုင်ငံမှာရှိတဲ့ဗုဒ္ဓဘာသာတွေလည်းစော်ကားခွင့်မရှိဘူးဂျပန်မှာရှိတဲ့ဗုဒ္ဓရှင်တွေကိုလည်းစော်ကားခွင့်မရှိဘူးကိုရီးယားမှာဗုဒ္ဓဘာသာကိုးကွယ်တဲ့ဆိုပေမဲ့ကိုရီးယားမှာဟိုဗုဒ္ဓဘာသာကိုရီးယားမှာရှိတဲ့ဗုဒ္ဓကိုဒီကိုရီးယံဗုဒ္ဓရှင်တွေကိုလည်းစော်ကားခွင့်မရှိဘူးအဲ့တော့ဘာဖြစ်လို့လဲဆိုတော့ဗမာပြည်မှာရှိတဲ့ဗမာဗုဒ္ဓဘာသာတွေကဒါဒီအင်ရှင်ဘာသာဖြစ်ရမည်ဒီဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေလူဖြစ်ရမည်ဒီဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေငါတို့နိုင်ငံသားဖြစ်ရမည် ဒီဗௌရာဘာသာကိုကိုယ်ကြဲတူပဲငါတို့နိုင်ငံရဲ့တန်ရင်တာပြေးရမိဆိုတော့ဒီအချိုးမျိုးမောင်ပိုင်စီလို့ဒါကြောင့်မလို့ပြောတာအဲ့ဒါတစ်ချက်နောက်တစ်ချက်ကတော့ဗမာစကားဗမာစာကိုမင်းတို့ပိုင်းတူလို့ငါတို့လည်းပိုင်းတယ်ဒီဗမာနိုင်ငံကိုမင်းတို့ပိုင်းတူလို့ငါတို့လည်းပိုင်းတယ်ဒီဗမာနိုင်ငံရဲ့တန်ရဇာတာတွေကိုမင်းတို့ပိုင်းတူလို့ငါတို့လည်းပိုင်းတယ်ဒီဗမာနိုင်ငံရဲ့အာနာကိုမင်းတို့ပိုင်းတူလို့ငါတို့လည်းပိုင်းတယ်ဗမာနိုင်ငံရဲ့ထိုင်ခုံကိုမင်းတို့ပိုင်းတူလို့ငါတို့လည်းပိုင်းတယ်အဲ့တော့ ငါတို့ပြောနေတဲ့ဗမာဘုဒ္ဓဘာသာဗမာမဟာလူမျိုးကြီးတိုက်ဖြတ်ရေးဆိုတဲ့စကားကိုငါတို့ကဗမာလူပြောရအောင်ဗမာလူပြောရအောင်ငါတို့ကလူမျိုးဘာသာစကားကိုပြောရမှာမဟုတ်ဗမာစကားကငါတို့စကားဖြစ်တဲ့အတွက်ငါတို့ကဗမာလူပဲပြောတယ်။ဟောပြီနော်အဲ့တော့အဲ့ဒါကိုမပြောစေချင်ရင်မင်းတို့လှုပ်ချင်ရင်တော့လှုပ်လို့ရတယ်။ဒါရှင်းရှင်းပဲခလေးလေးတည်တယ်ခွေးလေးတည်တယ်မင်းတို့လှုပ်ချင်ရင်လှုပ်လို့ရတယ်။ ဘௌရာဘာသာဒိသာလျင်ဗမာနိုင်ငံမှာလူဖြစ်တဲ့ဘုရားဘာသာဒိသာလျင်နိုင်ငံသားဖြစ်တဲ့ဘုရားဘာသာကိုးကွယ်တဲ့ဒူသာလျင်တိုင်းရင်းသားဖြစ်တဲ့ဘုရားဘာသာကိုးကွယ်တဲ့ဒူသာလျင်ဟိုနိုင်ငံတော်ရဲ့အာဏာကိုယူခွင့်ရှိတယ်ဆိုပြီးတော့နေလို့သရဝေတတ်မှတ်ဖို့ပဲလိုတယ်။ဘာကြောက်လို့ဆိုတော့နေလို့အခုပြောပြောနေတယ်လို့ပေါ့ဒါဘုရားဘာသာနိုင်ငံဒါဘုရားဘာသာနိုင်ငံဒါဘုရားဘာသာနိုင်ငံဆိုတဲ့ဒီအချိုးမျိုးကိုနေလို့အောက်နေပြောတော့ကလီကော်ကအောက်အောက်ကြမြက်ပေါလမ်းမင်းသားမှာထိုင်ပြီးပြောနေတယ်လို့ဖြစ်နေတယ်ဒါက အဲ့တော့မင်းတို့ကအရာကိုတရားဝင်ပြောစီချင်းတယ်ဆိုရင်နိုင်ငံတော်မှာအခုလွတ်တော်ထဲမှာမင်းတို့ကဗမာဘုရားဘာသာရေးကြီးပဲစစ်တပ်ထဲမှာလည်းမင်းတို့ကဗမာဘုရားဘာသာရေးကြီးပဲရဲထဲမှာလည်းမင်းတို့ကဗမာဘုရားဘာသာရေးကြီးပဲနိုင်ငံတော်ရဲ့ဌာနဆိုင်ရာအားလုံးမှာမင်းတို့ကဗမာဘုရားဘာသာရေးကြီးပဲအဲ့တော့မင်းတို့ဗမာဘုရားဘာသာတွေကဒီချိန်ခါမှာဥပဒေပြုวะဥပဒေပြုပြီးတော့ဗမာစကားကိုဗမာဘုရားဘာသာကလွှဲပြီးတော့ကြံတဲ့လူမျိုးပြောခွင့်မရှိဘူးဗမာခရိယန်လည်းပြောခွင့်မရှိဘူးဗမာမွတ်စလင်လည်းပြောခွင့်မရှိဘူးအဲ့ဒီပုံစံမျိုးမင်းတို့လောက်ရ အဲဒီပုံစံမျိုးမင်းတို့လှုပ်လိုက်ရင်ငါတို့ကဘာမှစကားမပြောတော့ဘူးပြဿနာမရှိဘူးငါတို့ကလောလောဆဲမှာဟိုဘာသာငါတို့ရဲ့မိခင်ဘာသာမာသာတန်ကတော့ဘာမှစကားဖြစ်တဲ့အတွကြောင့်မလို့မင်းတို့ဗုဒ္ဓဘာသာတွေအင်အားများလာတဲ့အခါကျတော့ငါတို့ကလှုပ်ခွင့်မရှိဘူးလှုပ်ခွင့်မရှိတဲ့အခါကျတော့ငါတို့အနေနာခံပြီးအင်္ဂလိပ်ဘာသာစကားကိုပဲပြောပြလိုက်မယ်ငါတို့ကအနေနာခံပြီးတော့အင်္ဂလိပ်ဘာသာစကားကိုပဲပြောပြလိုက်မယ်ပြီးရင်ဗမာဗုဒ္ဓဘာသာသားတွေညီအစ်ကိုတက်ခွင့်ရှိတယ် ဟိုအရင်ကအမေရိကမှာဒါမျိုးတွေရှိတယ်လူဖြူတွေအเจ้าဆိုပြီးတော့တည်တန်းရှိခဲ့တဲ့အမေရိကမှာအရင်ကအရင်ကလွန်ခဲ့တဲ့နှစ်ပေါင်း900 300လောက်ကပေါ့ကွာဒါဗာလဲဆိုတော့ဟိုတမိုင်းနေပထွေတွေတင်ချတွေမပြောချင်ဘူးဒါရိုးရိုးရီဘူးရ мян တာမသိနားမလဲတဲ့ရိုးသားတဲ့ဗမာမွတ်စလင်တွေကိုမိုင်းမထည့်နဲ့ခလေးစကားတွေဒါပေမဲ့အဲ့ဒီခလေးစကားတွေကိုအဖက်လောက်ပြီးတော့ငါတို့ကရှင်ပြီးတော့ပြောတာမဟုတ်တိအောင်ဆိုပြီးတော့မင်းတို့ကိုပြောပြတာတိအောင်ဆိုပြီးတော့ပြောပြတာဗာကြောင့်လဲဆိုတော့ငါတို့ဗမာပြည်မှာရှိတဲ့ ဗမာပြည်သားအများစုပေါကွာမွတ်စလင်ရေလို့ဗုဒ္ဓစ်ရေလို့ခရစ်ယာန်ရေလို့မဟုတ်ဗမာပြည်မှာရှိတဲ့ဗမာပြည်ကဗမာနိုင်ငံသားအများစုကဗာတိလဲဆိုတော့ပြဿနာကဒီမှာကြည့်ဒီကောင်းတဲ့ဒီတဲမှာရှိတဲ့ဟာကဒီတဲကိုထည့်လို့မရဘူးဒီတဲမှာရှိတဲ့ဟာကဒီတဲကိုထည့်လို့မရဘူးသဘောပေါက်လားဆိုတော့သူကတိတာကနည်းနည်းလေးအဲ့ဒါကိုတိပြီးတူမတိတယ်သူတို့ပဲတိတယ်သူတို့မတိတဲ့ဟာနေတင်းရင်မားတယ်သူတို့မตัดတဲ့ဟာနေတတ်လို့ရှင့်ရင်မားတယ် ရင်းကြိလက်အားလုံးလူများအနောက်လိုက်တယ်ကျွန်တော်ခဏခဏပြောသလိုပေါ့အားလုံးအဆာဆာရေးတာတုံညာကနေတရာအထိကကြည်ကနေအားအထိအကုန်လူများအနောက်လိုက်တာကြီးပဲတခုမှကိုပိုင်တီထွင်ကြံစရာဘာတခုမှရှိတာမဟုတ်လူများတီထွင်မယ်ပြီးွားပြီးဆိုလို့ရှိရင်တို့ရောမောင်းမိုင်းရှင်းမြတ်အခုပဲကြိအိန္ဒိယအတိုင်းမှာဃောရမအပွဲတယ်ဗမာပြည်ရောက်တော့တို့ဘယ်ပိုင်သွားပျက်သနာပျက်သနာကဃောရမကိုတို့ဘယ်ပိုင်သွားပိုင်တာလည်းပြက်သနာမရှိဘူးငါတို့ကအရှင်ဃောရမမြတ်စွာဘုရားကို philosophy တရားအနေနဲ့ငါတို့ကယုံသေးတယ်လေးစားတယ်အရှင်ဂေါရမအမြတ်ဆော့ဖရားရဲ့ပြောကြားထားတဲ့နောက်ခပတ်တော်တွေကိုငါတို့ကလေးစားတယ်ဒါပေမဲ့ क्वे လွဲမှုပါပါလဲဆိုတော့ဂေါရမတိဖရားမဟုတ်ဘူးငါတို့အတွက်ဒါတော့ပဲဂေါရမဟုတ်လားငါတို့က respect ပေးလေးစားတယ်ဒါပေမဲ့တေးကြဂေါရမကငါတို့ဖရားမဟုတ်တာလွယ်လို့ငါတို့အကုန် respect ပေးတယ်ပြသနာကဗမာဗီမာကဖြစ်တဲ့ပြသနာကဂေါရမကအိန္ဒိယမှာဟိုအိန္ဒိယတိုင်းမှာပွင့်တယ်ပြီးသွားတဲ့အခါကျတော့သူတို့ဟာဖြစ်သွားပြန်တယ် အပီဝရတဲ့အခါကျတော့ဒီဃောရမအိုမကုံဘူးဆိုရင်ဒီဃောရမအိုမရှိခိုးဘူးဆိုရင်ဒီဃောရမအိုမကုံဘူးလို့ဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့မင်းကလူမဟုတ်တော့ဘူးမင်းကနိုင်ငံသားမဟုတ်တော့ဘူးမင်းဒီလူမဟုတ်တော့မင်းဒီတိုင်းရင်းသားမဟုတ်တော့မင်းဒီနိုင်ငံသားမဟုတ်တော့မင်းဒီလူအဖွဲစီတွေကလူတရားမဟုတ်တော့ဒီလူအဖွဲစီကနေမင်းကိုအဝေးဆုံးကိုမောင်းထုတ်ဖို့အကြိမ်ကြိမ်အမျိုးမျိုးစုံစားတယ်ဤပေါင်းစုံနဲ့စုံစားတယ်ဒါဒီအရန်ကို ဟုတ်ခရရန်ပြောရင်ကွာဆောက်ရန်ကိုအောက်တန်းကြရဲလို့ဒါကျွန်တော်လက်မရရင်ချင်ုံထားလိုက်တော့မိုးလေးဆော့စီအရန်ကိုအောက်တန်းကြရဲလို့ဟုတ်တယ်နော်အဲ့တော့ဗမာဇကားကိုဘာကြောက်ပြောပြီးတော့ဗုဒ္ဓဘာသာဗမာမဟာလူမျိုးကြီးတိုက်ဖြတ်ရေးကိုဘာကြောက်လုပ်နိုင်ရသည်လဲဆိုတော့မိကွန်းတော့ခင်ဗျားတို့အခုလောက်ဆွင့်ရလုံလောက်ပြီထင်တယ်မလုံလောက်ဘူးဆိုခင်ဗျားကျွန်တော်တို့ပြန်မေးလို့ရတယ်ဗမာဗုဒ္ဓဘာသာဗမာမဟာလူမျိုးကြီးကိုဗမာဇကားပြောပြီးမောင်အနော်ကတိုက်ဖြတ်နေရတယ် ဒါပေမဲ့မောင်အောင်တော်ကဗမာစကားကိုဘာကြောက်ပြောနေရတယ်လဲဆိုတဲ့ဟာကိုခင်ဗျားတို့သဘောပေါက်ပြီးသင်တယ်။တစ်ချက်အဲ့ဒါအဲ့ဒီမှာထပ်ပြီးတော့ကျွန်တော်အနောက်က follow up ပြန်လာပေးမယ်ခင်ဗျားတို့ဗမာဘုဒ္ဓဘာသာဗမာမဟာလူမျိုးကြီးကနေပြီးတော့ငါတို့ကိုဗမာစကားပြောစီဆိုပြီးတော့လောက်တာတွေငါပြောပြမယ်။ဟိုနေဝင်းပြောသလိုပေါ့135မျိုးတို့ဘာလို့အောက်ကြမြပေါက်စကားတွေတော့လာမပြောနိုင်ငါတို့ကိုလာပြီးတော့ 135မြို့အောက်ကြမြက်ပေါမင်းတို့ကမင်းတို့အဲ့ဒီထဲမှာပဲထင်တာတာ၊ပဇာတယ်မှာပဲငုံတာငုံတာ၈၀နှစ်နိုင်ငံသားဥပဒေကိုမင်းတို့ကမင်းတို့ပဇာတယ်မှာပဲငုံတာငုံတာမင်းတို့အိဟိုမင်းတို့ကမင်းတို့အိထဲမှာရှိတဲ့မိကန်တက်တာမှာပဲတိင်တာတိင်တာအဲ့တော့မင်းတို့ကငါတို့ဘမာစကားပြောစေတယ်ဒီဘမာဗုဒ္ဓဘာသာဘမာမဟာလူမျိုးကြီးတွေเจ้าမလို့ငါတို့ကဘမာစကားပြောရတာနောက်မဆိုငါတို့ကဘမာစကားပြောစရာမလိုဘူးငါတို့ကိုဘမာစကားပြောဖို့အတွက်တွန်းအားပေးတယ်ဥပဒေနဲ့ကိုအချက်လက်တွေကိုကျွန်တော်ထောက်ပြမယ်ကျွန်တော်မှန်ကြဗျာ ကျွန်တော်မွန်ကားဗျာဒါကျွန်တော်ကိုယ်ရင်မသွေးချင်မှုကွာအများကြီးပဲမွန်ပြည်နယ်မှာအများကြီးပဲရွှေမျိုးတွေအမျိုးတွေအဖေဘက်ကရောအမေဘက်ကရောခင်ဗျာကျွန်တော်ပဲကျွန်တော်အမေဘက်ကဟိုဖလူဂျွန်းတို့ဘာတို့ကအကုန်လုံးကအဲ့ဒါကျွန်တော်အမေဘက်ကမျိုးတွေတမောပေါက်လာဖလူဂျွန်းဆိုတာအဲ့ဒါကျွန်တော်အမေဘက်ကမျိုးတွေထားပါတော့ကျွန်တော်တို့အဖိုးကနေစပြီးတော့မော်လမြိုင်မှာမျိုးရက်ကျွန်တော်တို့အဖိုးကနေစပြီးတော့မော်လမြိုင်မှာမျိုးရက်ကျွန်တော်အမေဘက်ကအမေဘက်ကအဖိုးကနေမော်လမြိုင်မှာစမျိုးရက်အာပြီးွားတဲ့ခါကျတော့အဖိုးရဲ့မိဘတွေကမော်လမြိုင်ဟိုဟိုဖလူဂျွန်း ပြောချင်တာကဘာဖြစ်လို့ကျွန်တော်ကိုကြီးမသွေးရှင်မှုကျွန်တော်ခင်ဗျားတို့ကျွန်တော်ဒါရေဘူးရပြောပြလိုက်တာပါလဲဆိုတော့ဖလူကျွန်းဒီဘလိုတိုင်းရင်သားမျိုးတွေနေတာလဲဖလူကျွန်းဒီဘလိုတိုင်းရင်သားမျိုးတွေနေလဲဆိုတာကိုခင်ဗျားတို့စာအုပ်စာပြီမှာရှာဖတ်လိုက်ရင်မြင်သွားလိမ့်မယ်စာအုပ်စာပြီမှာရှာဖတ်လိုက်ရင်မြင်သွားလိမ့်မယ်ကြိုက်မြော်เนาะအိုးမုံဘယင်ရာစားတီရီတို့ရှင်ဆောဘူးဘယင်မားတို့အများကြီးပဲထပ်ပြီးတော့အများကြီးပဲပြောကြရတဲ့တော့ထားလိုက်တော့မပြော ကိုက e ar no, ြ ata, intra, er ure, ီးမသွေးချင်းမူအဲ့တော့ငါတို့တွေကမွန်ကားပြားတွေထုံနီးသူစွာပဲဗမာပြည်မှာကရင်ကားပြားတွေရှိမယ်ကချင်ကားပြားတွေရှိမယ်ဗမာကားပြားကတော့ဗမာစကားပြောတာပေါ့ဗမာစကားပဲပြောရမယ်လေဒါကတော့ထားဗမာကားပြားကဒါဒါတော့ပြီးရင်ရှင်းမယ်ကရင်ကားပြားကရင်စကားပြောရမယ်ကချင်ကားပြားကကချင်စကားပြောရမယ်ငါတို့မွန်ကားပြားတွေကမွန်စကားပြောရမယ်အဲ့တော့ဒီကောင်တွေကငါတို့ဗမာစကားပြောစေးတယ် ဗားဖြစ်လို့လေဆိုတော့ဗမာဗௌဒ္ဓဘာသာဗမာမဟာလူမျိုးကြီးလောက်တာအဲ့ဒီမဟာလူမျိုးကြီးလောက်လိုက်တာဆိုလိုတာကပါလေဆိုတော့ဟဲ့ကောင်မော်နိုင်ငံမှာရှိဦးလာပြီးတော့မွန်စကားတွေမွန်စာပေယင်ကျေးမှုတွေလာမလုံးနဲ့မင်းဗမာနိုင်ငံမှာနေတဲ့အတောကြောင့်မို့လို့မင်းကိုယ်တော့ငါဥပဒေအရလွတ်လပ်စွာကိုးကွယ်ခွင့်ပေးနိုင်မယ်မင်းအမေပလီတော်တော်ဖုံးယုံချောင်းတော်တော်ချက်ချောင်းတော်တော်မင်းရောငါလွတ်လပ်စွာကိုးကွယ်ခွင့်ပေးလိုက်မယ်အဲ့တော့မင်းကဗမာချောင်းမဲတက်ရမယ်မင်းမွန်ချောင်းတက်လို့မရဘူးမွန်စာပေယင်ကျေးမှုဖတ်လို့မရဘူး มวนสาปิยินเจมูโกเตเเละโซโลชินเยเตเเละพุงจีเตเเละมวนสยากะณีปิรอทองนันณเนทองนันณเนดาตะเกไหลกะราห่อล่ะมะห่อล่ะสร้าไจ้เดมวนโกเมไลบะมามุยราเดมวนโกรอล่ะมะเปียวเนบะมาอโซว่ามุยราเดมวนณีรองาตัยจีมะไซบูดาตรูกัยสะตรูตวาเปียวไจ้เดมวนโกเมไล မိုးစာပြတ်မဲ့မွန်ယင်ကျေးမှုတင်မဲ့ဆိုလို့ရှိရင်ဥပဒေပုံမှားအရာဘလောက်ဘလောက်ဆိုပြီးတော့တင်တဲ့ဘုံကြီးတင်တဲ့ចောင်းဆရာကထောင်နဲ့နဲ့အဲ့တော့ငါတို့ကော봐လို့လဲဆိုတော့ဘမចောင်းပဲသွားဒီចောင်းပဲရှိတာជីလိုက်မင်းမွန်ပြည်နယ်မှာမွန်ចောင်းရှိလားဘယ်နဲ့ចောင်းရှိလဲမွန်ចောင်းမွန်ចောင်းရှိတာခရင်ပြည်နယ်မှာခရင်ចောင်းရှိလား အခုခင်ဗျား सारे channel လေးဆိုတာကရင်တွေဒီဒုက္ခတဲ့စခန်းမှာကရင်စပါးလေးတွေတင်နေရလို့ဒီကရင်တွေอ่ะဒီကရင်စားတွေဖတ်နေလို့ရတာကောကထူငောငူဘာညာဖတ်နေတာကရင်စပါးလေးတွေမှာကရင်ပြည်နယ်မှာကရင်ကျောင်းပင်ားမှာရှိတယ်ဘယ်တော့ကတရားဝင်ဖွင့်လဲဟိုမာဆာလာခိတ်ကနေជីလိုက်ခင်ဗျားတို့နေဝင်ခိတ်ကနေជីလိုက်တပါတီစနစ်ကနေနေဝင်ခိတ်ကနေခင်ဗျားတို့ជីလိုက်ဆိုတော့ လူတွေကိုမလုပ်လဲဆိုတော့မင်းတို့လူမျိုးရဲ့စာပေယဉ်ကျေးမှုကိုမင်းတို့မဖတ်ကြနဲ့မင်းတို့ကငါတို့ဗမာမဟာလူမျိုးကြီးရဲ့စာပေကိုပဲဖတ်ရမယ်ဗမာစာကိုပဲဖတ်ရမယ်ဗမာစကားကိုပဲပြောရမယ်ငါလူမျိုးကြီးငါစကားကိုပဲပြောရမယ်ငါတော်တဲ့လမ်းကိုပဲရှောက်ရမယ်ငါပေတဲ့စာပဲဖတ်ရမယ်ဒီအချို့မျိုးလှုပ်တာအဲလိုမျိုးလှုပ်ပြီးတော့မင်းတို့ကငါတို့ရိုက်ပြီးတော့ទွင်းခဲ့တာအခုငါတို့နားလဲတော်လို့ငါတို့ကပြောနေတာမင်းတို့နားမလဲသေးတဲ့အချိန်တုန်းကကြောက်ရွံ့နေတယ်အခုငါလူမျိုးနားလဲတဲ့သူတွေဗမာပြည်ထဲမှာရှိတဲ့သူတွေအများကြီးပဲမပြောရဲဘူး ဘာเจ้าเลยสิรอပြောหินเมรุกาพั่นเด้ပြောหินเมรุกาพั่นเด้หอบนี่เนาะดากะบมาบౌฑรบาตาบมามหาลูမျိုးจี้ดิโกบมาสกาเปียวพี่รอบาเจ้าไตแฟ่เนียละบโลไตแฟ่เนียละโซเรอะอะแฉล็ดดิโกขะเมียรูกูจูนัวเป้ดาหอบนี่เนาะอะไรเมกุนตคูเอรี่เมกุนวะปีตว่ะปีอันนวะเมบมามหาลูမျိုးจี้โกไตแฟ่ดาบมาสกาเปียวพี่ไตแฟ่ดาเมนตบาวาจาหลาโซรอ တဘာဝကြာလာမကြာလာမင်းတို့ကိုဥပဒေနဲ့နိုင်ငံရေးအခင်းကျင်းနဲ့လူမျိုးစုဖြစ်ပေါ်လာပုံတွေကိုငါတို့ကမင်းကိုပြောပြွားပြီ။နော်။ငါပြောပြွားပြီ။နောက်မိကွန်းတစ်ခု။ဗမာမွတ်စလင်တွေကိုအနောက်စစ်စနာရှင်းဗမာပြည်မာလာပြောပါလားတဲ့။ကောင်းပြီ။ဒီဇာကာကကိုလိုနီတွေရဲ့ဆောက်ပေါက်ကထွက်တဲ့ဇာကာမျိုး။ဒီဇာကာကအဘဘောငုံပြီးတော့နေလွတ်လွတ်ဘယ်လိုပြောမလဲဆိုတော့ တို့ချက်ချင်းလက်ငင်းကြီးတို့အဘဘောဟိုဟိုလာလှုပ်ပြီးတော့ငုံပြီးတော့လာပြောတဲ့စကားမျိုးဒီစကားမျိုးဗမာမွတ်စလင်တွေကိုစေတနာရှင်ရင်ဗမာပြည်မှာလာပြောဆိုတော့ဟုတ်ပြီပြောမယ်ဗမာပြည်မှာပြောမယ်ငါ့လို့ဗမာပြည်မှာမပြောပြီးတော့ဥပဒေအရာတောင်းရတဲ့ဥက္ကဋ္ဌဒီဝါရဲပြည်သနာကဥက္ကဋ္ဌကိုလှုပ်ချင်ခံလိုက်ရတဲ့ပြည်သနာကဘယ်သူဖြည့်ရှင်းပြီးပြီလဲအဲ့ဒီဥက္ကဋ္ဌတတ်ခံရတာနဲ့ပတ်သက်ပြီးတော့ဒီလိုမျိုးတတ်တာကဒါနိုင်ငံတော်လှုပ်ချမှုကြီးဆိုပြီးတော့ ဘေဘမာမု슬င်ကပြောရဲပြီလဲဘေဘမာမု슬င်ကပြောရဲလဲပြောရဲတူရှိလားဟုတ်ပြီရန်ကုန်စွာဒီကီအเจ้าမှာဗမာဗုဒ္ဓဘာသာတွေကနေပြီးတော့စစ်တပ်နဲ့ပေါင်းပြီးတော့မီးရှို့တယ်မြင်တဲ့ပလိဆာကပြောတယ်အเจ้าရဲ့အเจ้าကဝန်တန်းကပြောတယ်ဝန်တန်းမဟုတ်ပလိဆာပေါ့ကွာဆားခလေးတွေဆားပြားလဲဆရာဝန်တန်းမဟုတ်ကွာပြောရမှာစွင်ဆရာရကပြောတယ်ဘာလို့လောက်ဝါလဲဆိုတော့အိုသူတို့ကမြင်တယ်ဘာအเจ้าမြင်ရမှာလဲဆိုပြီးတော့ဖန်တာရအခုဘဲထောင်းမှာရှိတယ် လော်ပီလာမမဲဘူးနော်လော်ပီလာလို့မမဲဘူးအဲ့ဒီပလီစီယာတွေလော်ပီလာလို့ငါမမဲဘူးသူတို့ကဘယ်ထောင်တန်းမှာရှိလဲဘယ်မွတ်စလင်ကတော်ပြီးတော့လ ీల လာလဲဘယ်မွတ်စလင်တွေကထောင်ဝင်စားသွားတွေးနေလေဘယ်မွတ်စလင်တွေကတော်ကားလုတ်တလေဘယ်မွတ်စလင်တွေကကမ်ပိန်းလုပ်ပြီးတော့အစိုးရကိုမေးဘူးလဲအစိုးရကိုနိုင်ငံတော်အစိုးရကိုဒီကိစ္စလေးကိုခမရိုးစုံစမ်းဆစ်ဆေးလုတ်ပြီးတော့အဖြစ်မှန်ဖော်ထုတ်ပြေးဖို့ဘဒူကပြောလေဘဒူကပြောလေ ဘဒူကပြောလဲငါသားသမီးထမင်းစားဖို့ငါမိမှာဖင်ထဲမှာရေကိုဖို့ငါသမီးဖင်ထဲမှာရေကိုဖို့ဒါကြီးပဲလုံးနေတာလေဘယ်ဆွာလာလဲအဆွာနဲ့ပဲပောင်းတာလေအာနာရလို့ရှိရင်ကြည့်တယ်မလားဟိုကောင်လူစင်ကိုမမီဘူးအာနာရှိတဲ့ကောင်ကဟိုကောင်အညာသားလားမသိဘူးကတ်တရလားမမြင်ဘူးတဲ့ကောင်ရုတ်တရက်ယူနီဖောင်းဝတ်ပြီးတော့ကိုရှဲလာလို့ရှိရင်ဆဲရားဆဲရားအဘဟိုကောင်ဘာမှမသိဘူးဆော့ငနွားဟိုကောင်အညာမာနေပြီးတော့နေဟိုစကိုင်းတို့အညာတို့ဘယ်တော်တယ်ရဘယ်ကနေဘလို့ပေါလို့ပေါခဲ့လည်းမသိကတ်တရလားမမြင်ဘူးတဲ့ကောင် ဒီကတော့အကိုရှင်းရောက်တဲ့အခါကျတော့ဟာအဘအဲ့ဒါဘဒူတွေကလုံနေတာလေအဲ့ဒါမျိုးဘဒူတွေကအဘနဲ့ပေါင်းပြီးတော့စားနေတာလေအဲ့ဒါဘဒူတွေကလှုပ်တာလေအဲ့ဒီတော့ဗမာမွတ်စလင်တွေကိုစေတနာရှိလို့ရှိရင်ဗမာပြည်မှာလာပြောလို့ပြောတာကအဲ့ဒါကမရင်ငယ်၄0တောင်နေနေတာတော့ကောင်းသေးတယ်အဲ့ဒါအုတ်ကြမြက်ပေါက်၄0မြို့အဲ့ဒါအဲ့ဒါအုတ်ကြမြက်ပေါက်အစာချောင်းမှုကလားရောက်ဆောင်တဲ့အဲ့ဒီစောက်ပေါက်မျိုးတွေအဲ့ဒီအပေါက်မျိုးတွေအဲ့ဒါတွေကအစာချောင်းမှုအတွဲကလားရောက်ဆောင်တဲ့အတန်မျိုး တခင်အားရအောင်ပြပါလေဂျွန်ပါဝရခေါ်တာအဲ့ဒါမျိုးဂျွန်ထဲမှာတော့ဖြစ်ငါမင်းကိုပို့ပြီးတော့တစ္ဆသတိပါတယ်တခဲအဲ့ဒီအချိုမျိုးချိုးတယ်အဲ့ဒါအဲ့ဒါကိုချိုးတာအဲ့လိုမျိုးချိုးတာတိတယ်မှလားဂျွန်ထဲမှာဂျွန်ထဲမှာတော့ငါကဂျွန်ကောင်ငါကဘောမာတဲ့တမတော့ငါဘောကောင်းဆုံးမတ်တတ်တယ်။ဘာကြောင့်လဲဆိုတော့မွတ်စလင်တွေနဲ့ပတ်သက်ပြီးတော့ပြောလို့ရှိရင် ဒီကောင်ကဗာဖြစ်လို့ဖြီပါကနေပြောနေတာလေငါတို့ဒီမှာအစားချောင်းလောလောဆယ်ဒီမှာအစိုးရနဲ့ပေါင်းပြီးတော့ဗာပဲဖြစ်ဖြစ်ဟိုထိုင်းကပြည့်စည်လေးတွေတွင်းတာပဲဖြစ်ဖြစ်ဗာပဲပဲကုံစုံကုံကြောက်လေးရောင်းတာပဲဖြစ်ဖြစ်လောလောဆယ်တော့တိုင်းပြည်တစ်ခုခုဖြစ်လိမ့်ရှင်တော့ငါစီပွားတော့ပြတ်မှာပဲဒီပုံစံမျိုးတွေအဲ့တော့ဒီနေရာမှာစကားတစ်ချက်ရပြီခင်ဗျားတို့မာဆာလာခိတ်ကိုပြန်သွာမှာဗမာပြည်မှာအရင်ကတမဝဲရမဆိုတာရှိတယ်ကျွန်တော်တို့ဒီမော်လမြိုင်တို့ဘာတို့ကတော့ဖြီသူဆိုင်တို့ပြောကြတယ်ကွာတမဝဲရမအဲ့ဒီမှာအိန်တော်စုလိုက်ကွာစာအုပ်နဲ့ဟိုဗာလဲ အာစီလိုငါတို့နောက်ပြီးဘာလဲစပြတို့ငတလောက်ဘူးတို့အားထမျိုးတွေရှိရပါ့ကွာတခြားပစ္စည်းတွေဒါလည်းကျွန်တော်စားအုပ်တော်မှဖတ်တာကျွန်တော်လည်းတွေ့ဘူးတော်မှကျွန်တော်လည်းစားအုပ်တော်မှဖတ်ပြပြောတာခင်ဗျားတို့စားအုပ်ဖတ်ပြီးတော့ပြောတာအဲ့လိုပြီးတယ်ပြီးတဲ့အခါမှာအဲ့ဒီကောင်နေဝင်းကတရောင်းစားနေဝင်းကဒီကောင်ကမိန်မမြင်လို့မရဘူးဒီကောင်ဓာတ်တိုင်ကိုထမိန်ပတ်ထိုင်းရင်လေဒီကောင်အဲ့ဓာတ်တိုင်ကိုထမိန်ပတ်ထိုင်းရင်လေအဝေးကကြည့်ကြည့်သူပါပြောတယ်ဂျာဒါကမိန်မအဲ့ဒါငါမိန်မအဲ့ဒီပစ္စည်းငါပစ္စည်းနေဝင်းဘုဂျောင်းနေဝင်းဘုဂျောင်းနေဝင်းမစားလား အော်ဘာလို့လဲဆိုတော့ဒီကောင်ကမိန်မာလေအသေးကြောင်ဟိုမြင်းကလေအသေးလောင်လောင်ကစားသမားဖာကောင်တခိုးကြဖို့အကုံနိုင်ငံတော်အုပ်ချုပ်တဲ့ကောင်တခိုးကြဖို့ဖာကောင်တက်ကြလန်မီနာကောင်နေအဲ့ဒါဘာလို့လဲဆိုတော့ဗုဂျုံနေဝင်းကဘာလို့လဲဆိုတော့စင်ကာပူကိုမြင်းတလောင်တာစင်ကာပူကိုတွားပြီးတော့စင်ကာပူမှာတွားပြီးမြင်းလောင်မှုတွားတာဒီကောင်ကအမှဟိုမိန်မာလိုက်စားဖို့တွားတာပေါကွာဂျမဂာနဲ့မိန်မာနဲ့အမှမြင်းလောင်မယ်အဲ့ဒီမှာတွားတာတွားတဲ့ခါကျတော့နိုင်ငံတော်ကိုဘာလို့ခဲ့လဲဆိုတော့ ဒေါက်တာမမောင်ရဲ့လက်ထဲကိုအပ်ပြီးတော့ထားခဲ့တယ်။နိုင်ငံတော်ကိုနိုင်ငံတော်ကိုဘာလို့လဲဒေါက်တာမမောင်ရဲ့လက်ထဲကိုအပ်ပြီးတော့ထားခဲ့။အဲ့တော့ဘာလို့လဲဆိုတော့အဲ့ဒီတုန်းကပြည်သူတွေကိုအဲ့လိုပြည်သူဆိုင်မှာအဲ့လိုတွေပေးတဲ့အခါကျတော့ဗမာပြည်တည်းမှာနိုင်ငံရေးအမြင့်အမျှော်မြင့်ရှိတဲ့သူတွေ ਆ ပြောတယ်။မတော်နိုင်ငံတော်မကြခင်ဖုတ်ဖြစ်တော့မယ်။ဘာဖြစ်လို့လဲ။ အခုအဲ့ဒီပြည်သူဆိုင်ပေါကွာတမားဝဲယမားနဲ့အဲ့လိုတွေပေးတာတွေကိုရက်လိုက်ရတော့မယ်နိုင်ငံတော်ဘတ်ဂျက်တွေအရန်ထိခိုက်နေပြီအခုတားနိုင်ငံတော်ဘတ်ဂျက်တွေကနေထုတ်ထုတ်ပေးနေတာနိုင်ငံတော်မှာဝင်ငွေမရှိတော့ဘူးဘယ်လိုလုပ်ဝင်ငွေရှိတော့မလဲနိုင်ငံတော်မှာနိုင်ငံတော်ကိုအုတ်ချုပ်တဲ့ကောင်းကဟိုကောဖာကောင်းမိမလိုက်စားနေတဲ့နေဝေးလေကျွန်တော်ပြောတော့မလားဓာတ်တိုင်ကိုထမိန်ပတ်ထားလေအဲ့ဒါသူမိမလှုပ်ချင်နေကြကောင်းဒီကောင်ကဟိုကပြီးသွားလို့ရှိရင်လောင်ကစားအလေအသေးလှုပ်တာအဲ့ဒီလောင်ကစားလှုပ်ဖို့အတွက်ကိုသွားစင်ကာပူသွားတာလေပြဿနာကကြိ့သူ့ပွဲရအမ်း အဲ့တော့မအားလို့လဲဆိုတော့နိုင်ငံရေးလေးလာတဲ့သူတွေကနိုင်ငံရေးနားလဲတဲ့သူတွေကပြောတယ်ဒီသမားဝယ်ရမမှာဒီပစ္စည်းတွေပေးတဲ့ဟာတွေဒါတွေမပေးနဲ့တော့ဒါတွေကိုရိုက်လိုက်တော့နိုင်ငံတော်မှာဝင်းဝေမရှိတော့ဘူး GDP မရှိတော့ဘူးနိုင်ငံတော်ရဲ့ပတ်စံတွေကိုဒါတွေအလဟသပေးနေတာပြည်သူတွေကထိုင်စားနေပြီပြည်သူတွေကမသိဘူးရှင်းရှင်းပြောရရင်နိုင်ငံတော်ကြီးဆောက်ပြတ်တောက်သွားရဆိုတာကလေနေဝင်းကတည့်ရဲတော့အခါမှာလမ်းမီးနားမှာလဖေးအစင်းတော့နေလဲလဖေးတစ်ခွက်တကြက်လာမသိဘူးဖြစ်သွားတဲ့အချိန်မှာဒီကောင်လဲံ့သွားတယ်သူလဲံ့သွားတယ် အဲ့ဒီချိန်မှာဟာနိုင်ငံတော်ကြီးကဘာဖြစ်သွားပြီလဲဆိုတာတရောင်းစားဖြစ်မှာဘောဟိုမှာအတိတမလားမိမပဲလိုက်စားနေတာလीမြင်းပဲလောင်းလတာလောင်းကစားကြီးပဲလုပ်နေတာဒီကောင်ဟာအာရာမျိုးအခုလဲဘာလဲဆိုတော့အခုကလဲဘာဖြစ်လဲဆိုတော့ပြီပါးကနေပြီးတော့အရန်ကိုတွန်းအားတွေလာနေပြီးတွန်းအားတွေလာနေတဲ့ခါကျတော့ဟိုဘဒူတိတိငတိမန်ယင်ပြီးရောဆိုပြီးတော့ရှာကြံထားတဲ့စုထားတဲ့ကောင်တွေကရုတ်တရက်ဒီနိုင်ငံကြီးပြက်ဟိုဟာခမောက်ခမဖြစ်သွားမှကိုဒီကောင်တွေအရန်ကြောက်လာပြီးဘာကြောက်လဲဆိုတော့ အိုမတ္တရာရေသာပဲဖြစ်ဖြစ်ကိုကိုကိုမတ္တရာပြီးတော့ဆုတာတဲ့ပတ်စံတွေပဲဖြစ်ဖြစ်ငါကောကောပြီးတော့အာတကြည်ပြီးတော့ဆုတာတဲ့ပတ်စံတွေပဲဖြစ်ဖြစ်အဘာနဲ့ပေါင်းပြီးတော့ဝေတာတဲ့ဟာတွေပဲဆုတာတဲ့ဟာတွေပဲဖြစ်ဖြစ်ရုတ်ချက်နိုင်ငံတော်ကြီးမှာတိရမဟုတ်လားကဘာကြီးးရနေပြီးတော့ဆူညံနေပြီးဒီမှာမဟုတ်ဘရောဘာလုံးမယ်ဒီနေ့ဘာလုံးမယ်မင်းမျက်ပြန်ဘာလုံးမယ်ဟိုနေဘာလုံးမယ်အသံတွေကအရန်ထွက်နေပြီးခက်တာကဒီခင်မှာဆိုရှယ်မီဒီယာခက်กว่าဆိုရှယ်မီဒီယာခက်ဆိုတော့အခုငါဒီနေ့ကျွန်တော်ဒီနေ့ပြောနေတာကိုဟိုကရင်ပြည်နယ်အမြောက်တွေရာလူဟာထိုင်ပြီးကြည့်နေတယ် ကျွန်တော်ဒီကပြောနာဟုတ်တိုက်မြောကော်တူကပနောလို့တော့လို့နေအားထိုင်ကြည့်နေတယ်ကျွန်တော်ဒီကနေပြောနာဟုတ်မန္တလေးအလူတွေကထိုင်ကြည့်တယ်ညင်ရတယ်မန္တလေးအလူတွေက Facebook မှာဗာရေးလိုက်တော့ကျွန်တော်ဒီကနေဖတ်လို့ရဆိုတော့နိုင်ငံတော်ကြီးကရုတ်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 ဖြစ်နေတဲ့ခါကြတော့အဆိုအကားကလည်းတစ်ဖက်ကအရင်ကကြတော့အဆိုအကားက TV ဖန်သားပြင်ပေါ်မှာဗာညာချိန်ညာလိုက်တယ်ပြေဝါပီသူတွေด่าပဲတိရသတင်းစာထဲမှာချိန်ညာလိုက်တဲ့ TV ပေါ်မှာချိန်ညာလိုက်တယ်အဲ့တော့မင်းတို့ကဘာမှမသိတော့ခင်ဗျားတို့ကျွန်တော်တို့ကဘာမှမသိဘူး အဲ့တော့အခုဟာကကြာတော့အစိုးရကလည်းဆိုရှယ်မီဒီယာပိုင်းဆိုင်ရာဖုံးလို့မရတော့ဘူးဖုံးချင်တော့မြောက်ကိုတရလို့လောက်အောင်မယ်ဒါပဲရှိတယ်ထားပါတော့ထားပါတော့အဲ့တော့အစိုးရကဘာမှလုပ်လို့မရတဲ့အခါကျတော့ဗမာပြည်ရဲ့လက်ရှိအခြေအနေကိုခမည်းလို့ကျွန်တော်လို့ဟူလူလူဒီလူလူလူတွေကနေပြီးတော့အဲ့လိုမျိုးနေရတဲ့ကနေပြီးတော့လူတွေကပျော်ကြတယ်ပျော်ကြတဲ့အခါမှာအဲ့တော့ဘာဖြစ်လဲဆိုတော့အတကြီးလာတဲ့အခါကျတော့ဘာအုပ်တော်ပေါက်လဲဆိုတော့ဒီနိုင်ငံတော်ကြီးကဒီတိုင်းရှိနေတော့ငအားဥစ္စာဖြစ်စီရကြံ 맞아라서လက်တွေ့ကြကြဖြစ်သွားတယ်လေခမရတို့တိထာကြီး25ကြတန်တို့85ကြတန်တို့ဘာတို့ညာတို့က85ကြတန်တို့ဘာတို့မြောင်းထဲရောက်သွားတယ်တွေ့တယ်မလားအမှန်တကယ်အဲ့ဒါအစိုးရကလူပါသွားတာရှင်းရှင်းပြောရင်ပြည်သူအဲ့ဒီအဟာကိုသူကတက်တက်ပြည်သူတွေဒုက္ခပေးတာဒါထားဒါဒါတွေပြောရင်ဒါတွေနောက်ကြုံရင်ကြုံတယ်လို့ပြောပြပြောပြသွားမယ်အဲ့ဒီ85ကြတန်တိန်တယ်ပြဿနာပြဿနာတွေ85ကြတန်တိန်တာတွေပါတယ်ကျွန်တော်ပြောပြမယ်ပြီလို့ရှိရင်အဲ့တော့ဘာလို့လဲဆိုတော့အခုမောင်အန်နွာတို့ကပြောတယ် ဟာဒီတော့ဆန်းစုကြည်ကဘာတွေကျွလို့နေလဲဒီလိုဒီအန်တီကဘာတွေကျွလို့နေပေါ်ရခကြာတော့ဟိုကျွန်တော်ဟိုနေရပေါ်သလိုပေါ့ဗိုလ်ချုပ်တန်းရွှေကြီးကဘာဖြစ်လို့မကြဆုံးတယ်လဲကျွန်တော်ပြောရစကားကိုထီချနာတော့เนาะအရှင်းနဲ့အောင်နဲ့ဒီခုနကပြောတဲ့သူတွေကအာဏာကိုမနာလို့နေတဲ့အကောင့်နေဟိုဗပါတယ်ဗမာပြည်မှာလာပြောတို့အာတကြီးပြီးတော့သွေးယူသွေး दान ရှောက်ပြောနေတဲ့အကောင့်နေကဘာကြပြောလဲဆိုတဲ့စကားကိုအဖြေကိုဘယ်ကနေလာမလဲဆိုတော့အခုဒီကလာမယ်ဗိုလ်ချုပ်တန်းရွှေကမကြလေဘူး မလဲဘူးမဟိုတာမဖြစ်ပါဘူးနေဝင်းကြီးကလဲသွားတယ်။ဘာဖြစ်လို့လဲနေဝင်းကြီးကအာနာရှင်ကြီးတူတူပြီးတော့နေဝင်းကဘာဖြစ်လို့လဲလဲပါလာဆိုတော့နေဝင်းကငါကောကောတာ။ငါရရင်ငါလောက်ရရင်ငါဖြစ်ရရင်ပြီးရော။ငါလက်အောင်အောင်ကောင်နေဘယ်ကောင်မှကြည့်မဆိုင်ဘူး။တသွေးတတန်တမေဟာကောင်ငါခိုင်းရင်လု။ဟာကောင်ငါခိုင်းရင်လုငါရက်တော့ဝဲဆိုမင်းရက်တော့ဝဲ။ဒါမျိုးတန်းရွှေရမလဲဘူးတန်းရွှေရပါလို့လဲဆိုတော့ ငါဒါဒီအချင်းကြီးကိုရောက်နေတယ်ဆိုတာငါလက်အောက်ငယ်ကောက်နေငါ့ကိုငါလက်အောက်ငယ်ကနွားတွေကြောင့်ငါရောက်နေဒီအောက်ကကောက်နေနွားလို့ယုံလေငါကလူဖြစ်လေပဲငါအစင်ပေါ်ရောက်လေပဲငါအတွက်ထိုင်ဂုံကခိုင်လေပဲတန်းရွှေရာဒါကိုတွေးတယ်အဲ့တော့တန်းရွှေရာမလုပ်လဲဆိုတော့သူ့လက်အောက်ကခိုင်းလို့ရတဲ့နွားတွေကိုသူကနေပြီးတော့သူရတဲ့ပတ်စံတွေနည်းနည်းပပခွဲဝေးတယ်ဟိုဗာလေဘဒူမန်းကြီးမောင်စကားနဲ့ပြောမှာဆိုလို့ရှိရင်ကွာငါစားနေတဲ့ဇပွဲကနေပြီးတော့ကြာသွားတဲ့ဖိတ်ပြီးတော့ကြာသွားတဲ့ဟာနည်းနည်းပပလေးတွေအောက်က တန်းရွှေကြီးကိုထောက်ပံ့ပေးနေတဲ့ကောင်တွေကို तू ကနေနေပါပါအားလာမျိုးတွေကြွေးတယ်။အဲ့တော့အောက်ကားကောင်တွေကလည်းသူတို့ကလည်းဒါနဲ့တင်းတိန်တယ်ပြီးတော့ဒီမှာဖရာအဘဖရာဆိုတော့သူတို့ကမပါလို့ပြီလေဆိုတော့တန်းရွှေရှိလို့ငါကဒါရရနာတန်းရွှေသာလဲသွားရင်ငါဘွားရောတေးပြီးအဲ့တော့တန်းရွှေမပြိုလဲရေးတို့ရေးဖြစ်လာပြီအဲ့တော့တန်းရွှေကိုကာွက်ပေးတယ်။အခုလေဒီပုံစံမျိုးပဲအခုနာကအန်နွာကိုပြောနေတာဗမာပြည်မှာလက်ပြောလို့ပြောနေတဲ့ဘွားကလည်းဒေါအောင်ဆန်းစုကြည်မပြိုလဲရေးတို့ရေးဖြစ်နေ ဒေါ်ဆန်း सू ကြည်သားလျင်ဒီမြညာမှာရှိရင်ဒေါ်စုကိုမီပြီးတော့ငါတို့ကကြံလေးဆုပ်လို့ရနေတယ်။တဘောပေါက်တယ်မလား။ဒေါ်စုကိုမီပြီးတော့ကြံလေးဆုပ်လို့ရနေတယ်။ဒေါ်စုအတိုင်းဝိုင်းနေတဲ့ဒီဒေါ်စုအစိုးရအန်ဒီအန်ဒီအစိုးရမှာရက်ခွဲလူကြီးတွေပါနေ냐နေအဲ့လောက်ပောင်းပြီးတော့ဘယ်ရဲ့ဘယ်စစ်တဘယ်စစ်ပို့ဘယ်လာဝကပဒူးတွေဘယ်ဌာနတွေနေပောင်းပြီးတော့ငါရဲ့စည်းပွားရေးတွေကလဲပတ်နေတာ။ဒါကရှင်းရှင်းပြောရင်ဒီအစိုးရကိုမီပြီးတော့ကြံဆုပ်နေတာ။ဒီအစိုးရကိုမကောင်းပြောတဲ့ကောင်ငှက်ရံ ဒီဒါဘောင်းမြို့တဘောင်းပေါက်လာကျွန်တော်ပြောတာခင်ဗျားတို့မြင်အောင်ကျွန်တော်ရှင်းပြတာခင်ဗျားဗမာစကားကိုဗမာလိုရှင်းပြတာမအောင်တော့မှာဗတာဗမာစကားမတတ်လို့နော်ကျွန်တော်ဗမာစကားမတတ်လို့ခင်ဗျားတို့ဗမာစကားကိုဗမာလိုရှင်းပြတာအားလားအားလားမအောင်တော့တာဒါတောင်မှဗမာစကားကောင်းကောင်းမတတ်လို့ကျွန်တော်ဗမာစကားကောင်းကောင်းမတတ်တည်လို့အဲ့တော့အဲ့ဒီဟဲ့အဖြစ်ရဲအဲ့ဒါပဲဗမာပြီးမှလာပြောလို့ပြောတာဘူးမဟုတ်ဗမာပြီးမှလာပြောပြီးတော့ဗမာပြီးမှပြောလို့ပြောတယ်လေးဗမာပြီးမှ ဗမာပြည်မှာပြောတဲ့သူတွေအားလုံးထောင်ထဲရောက်သွားတယ်။အဲ့ဒီထောင်ထဲရောက်သွားတဲ့သူတွေကိုငါတို့နိုင်ငံအွဲ့ပြောပါတယ်ဆိုပြီးတော့ဘဒူတွေကဘာတွေတွားပြီးတော့ဟိုတာလုပေးတယ်။အဆိုးအဝါးကိုစန့်ကျင်လေ။မေပဲဒီကောင်အဆိုးအဝါးကိုတော်လန်တဲ့ကောင်ဒီကောင်အဆိုးအဝါးဖမ်းပြီးတော့ထည့်လိုက်တယ်။ကောင်းတယ်အဲ့ဒါဖမ်းထည့်တဲ့ကောင်ကဘာ तू အမင်းလာมาရှိတဲ့ကောင်ကတွားပြီးငွေချင်းအဖြစ်တပ်ပေါင်းပြီးတော့အဘကျွန်တော် جماعه ကိုဒါလေးလုတ်ပိုင်ခွင့်ပေးပါဆိုပြီးတော့အတားလေး permission ယူပြီး तू ကလုတ်စားတယ်။ကျွန်တော် جماعه ရောအဖြစ်ဟိုကောင်လို့မလုပ် ပိစားသွားတဲ့ကောင်ကိုပြပြီးတော့ချင်းချောက်လိုက်တာအခုကြောင်နေမင်းလို့ပေါ့လွတ်တော့အမယူဖို့အတွက်ပါအောင်ချင်းချောက်လဲဆိုတော့ဟိုမှာ ICC ICCJ မှာပြောနေကြပြီမင်းတို့တွေးတယ်မလားဗမာမစလင်တွေကိုလွတ်တော့အမမပေးလို့မင်းတို့အစိုးရကင်းစင်ရေးစုံမင်းတို့လုတ်ထားတယ်မင်းတို့ငါတို့ကိုလွတ်တော့အမပေးလိုက်ပါခက်တိတီနဲ့အစိုးရကိုဘာလို့လဲဆိုတော့ ICC ICCJ ကိုပြပြီးတော့ချင်းချောက်ပြီးတော့တူကလွတ်တော့အမယူဖို့တူကလွတ်တော့အမလုတ်ဖို့ พี่ตะแพทย์กีดูรีบาပြောแล้วซะรองาหลุดတော်อำมาผิดหล่าลุชิยเมนุกောက်นี่โกปะลีรีโอพ่นดาไปถ่ายได้เคษาปะลีไปถ่ายได้เคษาหลุดละซอโกกွယ်ควินไม่ရှိได้เคษากาดาหลุดတော်อำมาตียวลงวะเมเคษามโหดากา every every citizen have rights နိုင်ငံသားအာလုံရဲ့တောင်းဝင်ဖြစ်တယ်နိုင်ငံသားအာလုံမှာပြော권ရှိတယ်หลุดละซอโกกွယ်ควินမရှိဘူးဆိုတာอဲတော့ไอ้နိုင်ငံသားအာလုံကหลุดละซอโกกွယ်ควินမရှိတာကိုကဘာပေါ်မှာဒီပြဿနာက issue ဖြစ်နေတာ ကျွန်တော်တို့အမေရိကန်မှာပြဿနာကအရာကိုဖြစ်နေတာဒီဗမာပြည်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဓိကတွန်အားပေးလို့ကောင်းနေတဲ့အရာကလွတ်လပ်စွာကိုယ်ပွဲခွင့်မရှိဘူး။ဒါကိုတွန်အားပေးလို့ကောင်းနေတာ။ဒါကိုဒီမာတင် Facebook မှာတင် Live မှာတင်ပြောနေတာမဟုတ်။အဲ့လကဒီကောင်ကြီးကျွမ်းသာဆောင်ပါသေးတယ်ကျွန်တော်ခုနပြောတော့မလားကျွန်တော်တို့ကိုအောင်တန်းွှေ့ကြီးစကားနဲ့ပြောလို့ရှိရင်အောက်စင်းစင်းပြီးဒီကောင်ကြီးကငါရှင်းပြနေငါ level တွားသွားပြီးညီးတို့ဖြစ်တယ်။အဲ့ဒီဆောက်ယူတွေခွေယူတွေကိုလွတ်ထားလိုက်မှရှင်းမှု။ ဒီမှာကျွန်တော်ရဲ့ Facebook Live ကိုကြည့်နေတဲ့သူတွေကိုကျွန်တော်ကထင်တာမြင်တာရှိအောင်ခင်ဗျားတို့အခုကျွန်တော်ပြောတာတစ်ခက်ပို့ပြီးတော့ရှင်းရှင်းလင်းလင်းသဘောပေါက်အောင်ခင်ဗျားတို့ပို့ပြီးရှင်းပြနိုင်မဲ့သူလဲကျွန်တော် Live ကိုကြည့်နေတဲ့သူတွေထဲမှာပါမယ်ရှိကောင်းရှိမယ်ရှိမယ်လူတိုင်းကတော့ပြည့်ပြည့်စုံတဲ့သူမဟုတ်ဘူးကျွန်တော်အแท့ကိုပို့ပြီးတော့လူတွေကိုသဘောပေါက်အောင်ရှင်းပြနိုင်တဲ့သူလဲဒီထဲမှာရှိတယ်ဒါကျွန်တော်ရှင်းပြရည်ဆိုတာကကျွန်တော်ဘမစကားအဲ့လောက်မတက်ဘူးကျွန်တော်တတ်တဲ့လောက်နဲ့ကျွန်တော်ခင်ဗျားတို့ကိုအဆင်ပြေအောင်ကျွန်တော်နားလည်တဲ့လောက်ကိုကျွန်တော်ပြောပြတာတခြားဘာမှမဟုတ်ဘူး ကျွန်တော်ဘာမို့နောက်ရှိသေးတယ်ဟိုဟာရမသားသားမျိုးမစစ်တယ်ဒီဇိုးတွေဗာလဲဟိုလှုပ်စားတယ်ဗာညာအဲပြောပြောပြောလှုပ်စားတယ်ပြောအကြိုက်တာပြောကြိုက်တာပြောအေးမနာဖြန်တပခကြားရေ ICC ကကဘာရာဇိုးခုံယုံကွဲဗမာပြည်ကိုလာဖွင့်ရေမောင်အန်နွာလဲလာဖွင့်မှာမောင်အန်နွာလဲလာဖွင့်မှာဒါကြောင့်မလို့မောင်အန်နွာကဗာလဲ လက်သွေးဆန်တဲ့ question တွေလက်သွေးဆန်တဲ့မေခွန်းတွေလက်သွေးဆန်တဲ့လောက်ရက်တွေကိုပဲမအောင်တော်တော့ကြတယ်အဲ့တော့ငါမှလာလာပြီးတော့အဲ့လိုဟိုဘယ်လဲဘ ídu မွေးမှမသိကျွန်တော်မနေ့ကပြောလို့ပေါ့ဘ ídu လင်ပါသားမှမသိဘ ídu မရပါသားမှမသိ Facebook အကောင့်သူ့တွေနဲ့လာလာပြောရင်တော့ပိတ်ပလိုက်တယ်အကောင့်အစ်စ်နဲ့ပြောရင်တော့မတန်ယူတယ်အကောင့်အစ်စ်နဲ့ပြောရင်မတန်ယူတယ်အခုကျွန်တော်ဆိုရင်အမေရိကန်ကဒီมาနေပြီးတော့ခင်များတို့ကျွန်တော် video live မှာပြောတယ် camera ရောဒီ live ကိုလည်း record လုပ်ထားလို့လည်းရတယ် download လုပ်ထားလို့လည်းရတယ်တင်ထားလို့လည်းရတယ်တင်ထားလို့လည်းရတယ်ဒီအနော်ဟာပြောတာပြီးရင်မနေ့ကဘက်ကအကျရင်ကျွန်တော်လာမယ်ကျွန်တော်ပြောတာမှာဗမာပြည်မှာအိုမားကိုလည်းပြောတယ်ကောင်းစီကိုလည်းပြောတယ်ဗသားရေးအဖွဲ့ငါးဖွဲ့ကိုလည်းကျွန်တော်ပြောတယ် dogs nrd အစိုးရကိုလည်းပြောတယ်ချန့်ဖုကိုလည်းပြောတယ်စစ်တပ်ကိုလည်းပြောတယ်ရကွယ်အုပ်ချုပ်ရင်မူကိုလည်းပြောတယ်အကုံပြောတယ်အကုံပြောတာဘုံကြီးကိုလည်းပြောတယ်မကောင်းတဲ့ပလိရှာကိုလည်းပြောတယ်မကောင်းတဲ့ဘုံကြီးကိုလည်းပြောတယ် ငါအနော်ကအဲ့လိုတက်တိရှိတာပြီမင်းနဲ့ဖဏဘက်ကြာရင်မင်းတို့ရှေးလာအောင်မယ်မောင်နော်မပူနဲ့မရဲပါတော့ဘက်ကြာရင်နရိုရှေးကိုလာအောင်မယ်အဲ့ဒီမင်းတို့ပြောရပါမင်္ဂလာတုံလေစိလာပါလားညလားငါတခါမရောဘူးငါ first time လာမယ်မင်းတို့အမှချိုးနေကြချိုးနေကြအဲ့ဒီမှာဘယ်လိုချုံလို့လဲတချို့ကောင်းနေပါ့ဥဗလန်ဟုတ်ဥကိုနီလို့ချုံမယ်တဲ့အေးချိုးချိုးမင်းတို့ချိုးကြမင်းတို့ပဲဥကိုနီလို့ချိုးလားမချိုးလား ငါပြောတယ်မလားဒီဗမာဗௌဒ္ဓဘာသာဗမာမဟာလူမျိုးကြီးရဲ့စောက်စားရတာငါပြိတာမရှိတာစောက်စကားတော့ဘာရည်ပြောလို့ပြောမကူပြောလို့ပြောမမသိအယူးလေငါဘာပြောလို့ပြောမကုတ်စကားကိုမသိတဲ့ဟာလေဟိုတခင်မျိုးဟေ့တို့ဗမာအိမ်မာကတော့ငါပြိကမမှန်ဘူးပြီးွားတဲ့ခါကျတော့အမလီတခင်မျိုးငါတို့ဗမာတို့ထည့်ရင်ဘာဖြစ်မယ့်ညာဖြစ်မယ့်ဟိုမှာတီဘောမင်းကိုခေါ်သွားလိုက်တာတိတော့မသိဘူးတရောင်းသားတွေအဲ့လိုကောင်းနေတော့အဲ့ရရတော့အိမ်မက်တော့မမက်ဘူးအိမ်နေတဲ့ကောက်အိမ်နေတဲ့ကောက်အဲ့ရရကမှအိမ်မက်တော့မမက်ဘူးဒီကောက်ဘာကောက်လဲမသိဘူး ပြောလိုက်လို့ရှိရင်စောက်ကြီးစောက်ကြဲနဲ့ဗမာကွာတယ်လထီကြီးတယ်ပြောလိုက်တော့ပါလေဗမာကွာလထီကြီးတယ်ဟိုမအိုကောင်တီဘောမင်းကိုခေါ်သွားလိုက်တာ तू မသိဘူးတီဘောမင်းကိုအင်္ဂလိပ်ခေါ်သွားလိုက်တာဖမ်းသွားလိုက်တာ तू မသိဘူးပြောလိုက်လို့ရှိရင်ဟိုတောက်ကြီးတောက်ကြဲနဲ့သခင်မျိုးဟေတို့ဘာတို့ညာတို့သိတယ်မလားဘာသခင်မျိုးလဲငပိတော့မှမှန်တဲ့ကောင်ดิဟိုဗမာဗီမာရောသိတယ်မလားဟိုမွတ်စလင်တွေအရှင်းပါဗမာဗီမာကတော့ဘာလည်းလို့ကွာကလာတခုံးခေါ်တိုင်အားလုံးအသိပြေ ဗမာပြည you know? ်မ an an ှာမင်းပါလို့ကလားဆိုတဲ့ဇကလုံးတစ်လုံးခေါ်တမ်းရင်အဲ့ဒီစာလုံး၄လုံးပေါင်းလိုက်တာကာကြီးနဲ့လာနဲ့၄လုံးပေါင်းပြီးတော့ကလားဆိုတဲ့ဇကလုံးတစ်လုံးခေါ်တမ်းလို့ရှိရင်မင်းဒီလူရဝင်ပြီမင်းဒီဒေါက်တာလည်းဖြစ်သွားနိုင်တယ်ရဲဘိုလ်လည်းဖြစ်သွားနိုင်တယ်စစ်ဘိုလ်လည်းဖြစ်သွားနိုင်တယ်အခုဇကားဆတ်လို့ခင်ဗျားတို့ကျွန်တော်လိုင်းချတော့မလို့ဇကားဆတ်လို့တစ်ခုပြောပြီးဒီတစ်ခုပြောပြီးလိုင်းချလိုက်မယ်ကျွန်တော်လည်းတိတ်အချိန်မရှိဘူးဗမာမှုစနဲ့အပေါအောင်တို့ဒါစေတနာနဲ့ပြောတာပါ လက်ခံတ <S JB chin isa> ဲ့သူကိုပြောတာလက်မခံတဲ့သူတော့လက်မခံတယ်ပေါ့ဒါကိုကိုကိုရွေးချယ်ခွင့်နဲ့ကိုပဲကျွန်တော်အတင်းကြပ်မပြောဘူးခင်များတို့ကျွန်တော်ပြောပြမယ်ကျွန်တော်တို့ခင်များတို့ဒီအစ္စလာမ်ဘာသာကိုးကွယ်တဲ့သူတွေကဗမာပြည်ထဲမှာလူများရောက်လို့ကျွန်တော်တို့လိုက်ကြောင်လို့မရဘူးလူများခုန်တိုင်းကျွန်တော်တို့လိုက်ခုန်လို့မရဘူးကျွန်တော်ပြောပြမယ်ခင်များတို့အခု NLD ကိုပဲဖြစ်ဖြစ်ကြံ့ဖိုးကိုပဲဖြစ်ဖြစ်စိုက်ကာသမာကထောက်ခံတယ်စိုက်ကာသမာကလွန်ခဲ့တဲ့9နှစ်ကလည်းအမေတာ အမေကလည်း၅နှစ်ဖြစ်သွားပြီဒီအမေသားက၅နှစ်လုံးလုံးဆိုင်ကနေနေနေတော့ပဲအခုထက်ပြီးတော့ထောက်ခန့်တယ်ထပ်ပြီးတော့လည်းဆိုင်ကနေမယ်အမေမရသေးဒီအမေကတိတယ်မလားအမေကစစ်တပ်ထဲကဟိုမှာရင်ကြားစစ်ပြီးတော့တော်သေးတယ်တွေးဆုံးလို့တွေးတာမဆုံးရင်တော့လေပြောကြရတော့မပြောတော့ပါဘူးထားလိုက်တော့ရရင်ရနေနေမပြောတော့ပါဘူးထားလိုက်တော့အာအဲ့တော့အမေကစစ်ပောင်းပြီးတဲ့ဝင်တာသူတို့မသိဘူးတဘောက်ပေါတာမလားအဲ့တော့ဘာပဲဖြစ်ဖြစ်ထားပါတော့ဒီဆိုင်ကသမားကဒေါ်အောင်ဆန်းစုကြည်ကိုထောက်ခန့်တာမမားဘူး ကျွန်တော်ပြောပြမယ် site ကာသမာဒေါ်ဆုကိုထောက်ခမ်းတာမမှားဘူးအသွေးခေါမရှိလို့ထောက်ခမ်းနေဆိုတော့ဒါ ው တော့ကျွန်တော်လက်ခံတယ်ဒါပေမဲ့ဒေါ်ဆုကိုထောက်ခမ်းလိုက်လို့တူကမမှားဘူးဘာဖြစ်လို့ကျွန်တော်ပြောလဲဆိုတော့ဒီ site ကာသမာရဲ့သားကတမီကစစ်ဖို့ဖြစ်နိုင်တယ်တမရဖြစ်သွားနိုင်တယ်လွတ်တော်အမဖြစ်သွားနိုင်ခင်ဗျားတို့ကျွန်တော်တို့ဗမာမွတ်စလင်တွေရဲ့သားသမီးက၅ဘာသာအကုန်လို့ရတယ်ဘာမှမဖြစ်လာဘူးခင်ဗျားတို့ကျွန်တော်ပြောတာသဘောပေါက်လားမသိဘူးကျွန်တော်ပြောတာမြင်လားမသိဘူး ခမရတို့ကျွန်တော်တို့ရဲ့တားသမီးတွေညီကိုမောင်နှမတွေက၅ဘာသာကုန်လို့ရလေဒီနိုင်ငံမှာဘာမှဖြစ်မလာဘူးဘာမှဖြစ်မလာဘူးဟိုကောင် సై ကားသမားရဲ့တားသမီးက၁၀တန်းကိုရှုံးပြီးတော့မအောင်ရင်အောင်ရင်နဲ့အောင်သွားတယ်ပဲထားလိုက်အဲဒီကောင် DSA တွေပဲတက်ပြီးတော့မနိုင်ဖန်တဲ့ဘက်ကကြိုက်ရင်ဒီကောင်ကဟိုစစ်ပို့တွေဖြစ်သွားမယ်ဒီကောင်ကဗမာဗုဒ္ဓဘာသာအခမ်းမသိရင်ဒီကောင်ကတမရဖြင်နိုင်အဲ့တော့ငါတို့ဗမာမ슬င်တွေကဘာလို့ရမလဲဆိုတော့ငါတို့ဗမာမ슬င်တွေလောက်ရမယ့်အလောက်ကတခုပဲရှိတယ်ငါတို့နိုင်ငံတကာနဲ့ဒိုင်ရိုက်ပတ်သက်ချင်းနဲ့ ငါတို့နိုင်ငံတကာနဲ့ပဲပတ်သက်နေတယ်ငါတို့နိုင်ငံတကာမှာပြထားတဲ့လူခွင့်ရေးပဲလို့ကျင်တယ်အဲ့ဒီနိုင်ငံတကာရဲ့လူခွင့်ရေးညညာစာရန်အယငါတို့ဒန်းသူအခွင့်ရေးရဖို့အတွက်ကိုငါတို့ဘယ်လိုလုပ်ရမလဲဒီတနာမဲ့ရှိတယ်ဒါကျွန်တော်ခင်ဗျားတို့ချပြတာเนาะလက်ခံရင်လေခင်ဗျားတို့သဘောလက်မခံပြီးတော့ဒေါ်စုထမိန်ရဲ့ဝင်လေခင်ဗျားတို့သဘောဒုမုတ်စစ်တပ်ဂျန်ဖုဘေါ်ကြတဲ့ဝင်လေဂျန်ဖုဘောင်းမီကြတဲ့ဝင်လေခင်ဗျားတို့သဘောဒါဒါကျွန်တော်လည်းမဆိုင်ဘူးကျွန်တော်ဒါကကျွန်တော်ရဲ့အမြင်ကိုကျွန်တော်ပြောပြတာ ကျွန်တော်ရဲ့အမြင်ကိုကျွန်တော်ပြောပြတာအဲ့တော့ခင်ဗျားတို့ကျွန်တော်တို့ပြောမယ်အဟားငါတို့သားသမီးတွေအားဖြင့်ဘယ်လိုတော်တယ်ဟုတ်တယ်အဲ့ဒါလူ जा ကောင်းတိတယ်မော်လားငါဘာသာကုံတူးတို့ဘာတို့ညာတို့ပေးလိုက်မယ်ဘမစကားမတတ်တဲ့သူဘမစာနဲ့ဟိုမကုံတူးပါထွက်သွားတယ်ဒါကတော့စဉ်းစားကြဒါပေမဲ့ထားပါဒါကတော့ဒါကတော့ထားပါငါလည်းတိတ်လူတွေကိုစဉ်းစားကြအများကြီးမပေးချင်းဘူးကျွန်တော်ကလူတွေကိုစိတ်စဉ်းစားကြအများကြီးမပေးချင်းဘာကြောက်လို့ဆိုတော့ခင်ဗျားတို့ကိုကျွန်တော်စဉ်းစားကြတယ်အများကြီးပေးရင်ခင်ဗျားတို့တွေးဝေးသွားမယ်ကျွန်တော်နာလေတယ်ကျွန်တော်နာလေတယ် ဗမာပြည်ထဲမှာရှိတဲ့သူတွေကလည်းတချို့ပြောကြတယ်မဒီကောင်ငါတို့အယူးထင်လားမသိငါတို့အုံတော်တွေပါဟာအယူးမထင်ဘူးငါသိတယ်너တို့ပညာတတ်တယ်ဆိုတာသိတယ်သိတယ်ဗမာပြည်မှာလူတန်းနေတဲ့ကောင်လဲသူကိုသူပါခံอยู่တာလည်းတည်းလားငါစောက်တုံးမချလို့ငါအသွေးခေါမရှိလို့လူတန်းနေတယ်လို့ तू အဲ့လိုမခံစားဘူးငါလူများတဲ့တော်လို့တော်လို့တတ်လို့လုံးနေတယ်လို့ပဲ तू အဲ့လိုပဲခံစားပြီးလုံးနေတာအဲ့လိုပဲခံစားပြီးလုံးနေတာ တူအလိုပဲခံစားပြီးလို့နေအဲ့ဒါကြောင့်မလို့ကျွန်တော်တို့ဗမာပြည်မှာရှိတဲ့လူတွေကိုကျွန်တော်ဘွဓုမမစော်ကားရဲဘူးပညာမတတ်ဘူးလို့စာမတတ်ဘူးလို့ဘာလို့냐တော့ကျွန်တော်မစော်ကားရဲဘူးအသွေးခေါမရှိဘူးလို့ကျွန်တော်မပြောရဲဘူးကျွန်တော်သိတဲ့အားလုံးအသွေးခေါရှိတယ်အားလုံးအသွေးခေါရှိတယ်ဟိုပလတ်စတစ်တောင်းနေတဲ့ကောင်လဲလမ်းမင်းသားမှဘူးတဲ့အခွန်တွေကောက်နေကောင်လဲဒီကောင်လဲအသွေးခေါရှိတယ်မယုံဘူးသူ့ကိုသွားမေးကြည့်မယုံဘူးသူ့ကိုသွားမေးကြည့်အဲ့ရမျိုးအဲ့တော့ခင်ဗျားတို့စဉ်းစားကျွန်တော်ကတော့ဖြစ်စေချင်တာကကျွန်တော်ရဲ့ရည်ရွယ်ချက်ကပါလေ ခမရတို့လောလောဆယ်သတိထားရမှာကဒီမေမေလော်ဘီတွေဒေါအောင်ဆန်းစုကြည်လော်ဘီတွေကြံ့ဖို့လော်ဘီတွေကိုခမရတို့သတိထားရမယ်အဲ့တော့မဲမထည့်ပြနေလိုက်လို့ရှိရင်နောက်တစ်ချက်ကမဲမထည့်ပြနေလိုက်ရင်ဒီရွေးကောက်ပွဲ election ပြတ်မယ်ရွေးကောက်ပွဲ election ပြတ်လာလို့ရှိရင်ငါတို့ဗမာမွတ်စလင်တွေကိုတာဝန်ယူထားတဲ့အမေရိကန်တို့နိုင်ငံတကာတို့နဲ့ပဲငါတို့စိုက်တယ်ငါတို့ရဲ့အခွင့်အရေးကို ငါတို့ရဲ့အာနာကိုဘမလက်ထဲမှာမထဲဘူး။ဒါဒေါ်စုစကားနဲ့ပြောမှဆိုရင်မဲတပြားတလိုတွားထည့်လိုက်တယ်ဆိုတာကဒါကပြည်သူကအဆိုအဝါကိုအာနာအနေနဲ့နေလို့ပြောတယ်။ဒါဒေါ်စုပြောတဲ့ဇာတ်ကောင်နဲ့ပဲကျွန်တော်ခင်ဗျားတို့ကိုရှင်းပြတာ။အဲ့ဒီတော့ဗမာမွတ်စလင်တွေကမင်းတို့ငါတို့ရဲ့အာနာကိုမင်းတို့ငါတို့ရဲ့အကန့်ချမာကိုဒီဗမာဗုဒ္ဓဘာသာဖင်ကောင်းကောင်းမဆိတ်တတ်တဲ့ကောင်တွေလက်ထဲကိုထည့်လိုက်မှဆိုရင်အဲ့ဒါလဲမင်းတို့ကမင်းတို့စဉ်းစား။ဒီကောင်တွေအခုဒီဖင်တွေလက်တွေကောင်းကောင်းမဆိတ်တတ်ဒီဘုမထွက်လာလက်ဆီမတက်လို့ဗောနိုင်ငံတော်ကောင်းဆောင်ကလက်ဆီပြတယ်။ นางกาหนောก๋องซองกะเลสิปะเดะอะร่ออะห่าကိုကျွန်တော်ဗာနဲ့ตွားပြီးတော့သတိတရလဲဆိုတော့ဒါကျွန်တော်လူမျိုးကိုစော်ကားရမှာမဟုတ်ကျွန်တော်ကြိုက်မျိုးมาဗาะငယ်ๆรုံอ่ะဗาะကျွန်တော်ทําเมินซ่าတယ်ကျွန်တော်ทําเมินซ่าတော့ကျွန်တော်อูลิวงแควร์ดิไอ้โลญีโกวงแควร์ดิကျွန်တော်ကျွန်တော်ตั้งจะถุยတော့จ๋าทําเมินซ่าหน่อเฮียล่ะทําเมินซ่ามั้ยอะกากูสุเลกากูဗาะเฮียอูลิล่ะทําเมินซ่ามั้ยกัวเฮียอะไม่ซ่าဘူးงัดသူบิสมิลလာလို့เดะကျွန်တော်ပြောတယ်ဟ๋าไม่ต่อย้ายแน่ก่อม မင်းကအူးလိဒီပိုင်းမလုံးနဲ့ကျွန်တော်ကျွန်တော်ကတော်တော်ကျွန်တော်တော်တော်ပောက်သွားတယ်။ဟာမင်းကဘာဖြစ်လို့အဲ့လိုပြောလဲဟောင်နဲ့။ငါမင်းကသမင်းစားဖို့ခေါ်တာလေ။မင်းကစားရင်စားမယ်မစားရင်မစားဘူး။ဘာလဲဘစ်စမလာလို့။ဒါဆိုရင်ငါပထမသမင်းစားတဲ့ခြံကငါဘစ်စမလာမဆိုပြီးစားတယ်လို့မင်းကပြောတာပေါ့ငါ့ကို။ဒါဆိုပါလဲငါဆော့ဆော့တည်းကငါဘစ်စမလာဆိုမှတတ်ဘူးကသမင်းစားလို့ရှင်။ဒါဆိုဆော့ဆော့တည်းကသမင်းစားကြတဲ့ကငါဘစ်စမလာဆိုပြီးစားရမယ်ဆိုတာငါမတိဘူးကနီးပြောကျင်တဲ့သဘောက။ဟာဒီဘရာဘောင်ငါအဲ့လိုပြောတာမဟုတ်ဘူး။အဲ့လိုမပြောနဲ့မင်းစကားကအဲ့လိုပဲတက်ရောက်တယ်။ အခုလေဒေါန်ဆန် na, းစုကြည်ကဒီပုံစံမျိုးတက်ရောက်တယ်ပြည်သူတွေကိုသူကလက်စေးပြတယ်တဲ့ဒါဆိုရင်အဲ့ဒီရဲ့ meaning ကဘာလဲဆိုတော့ဒီဗမာဗီတာကရှိတယ်ဗမာပြည်သူတွေကလက်စေးမတတ်သေးဘူးလက်စေးမတတ်သေးဘူးလက်တော်မှမင်းဒီမှာရှိနေလေလက်တော်မှဒီလိုတော်မှစေးမတတ်တဲ့ဟာဟုတ်ပေါောင်ကြတဲ့ကဟာကိုမင်းဘလို့တန်ရှင်းရေးလုံးမလဲအခုရင်မင်းဘာမှလုံးမတတ်သေးဘူးဒါရှိရှင်းပဲအဲ့တော့ဒီကောင်နေဖိနှောင်စေးမတတ်တဲ့ကောင်နေရိုးရိုးရှင်းရှင်းလေးပဲတွေ့ပြတာဇဂရောင်သားလောက်တာမို့မောင်အောင်တော်ကပြောတဲ့ဇကာကိုဖိနှံ့ချေရှိမှလက်ခံဖိနှံ့ချေမရှိဘူးလို့ယူဆရတဲ့ဆိုချက်ချင်းကြီးပြစ်ပလိုက် ချက်ချင်းကြီးပြစ်ပလိုက်ဒီပုံစံမျိုးကျွန်တော်ခင်ဗျားတို့ကိုအမြဲတမ်းဥပမတာတာကာကြီးနေကျွန်တော်ပြောသွားတယ်အဲ့တော့ကျွန်တော်လဲအာဒီမာတင်ဒီလိုက်ကိုနေကုန်ချုပ်ပါမယ်ထပ်ပြီးတော့လဲဘယ်လိုမိကွန်းမျိုးတွေမှာလဲကျွန်တော်ဖြည့်စီရတော့ဖြည့်မှာလဲမဟုတ်အဲ့ကျွန်တော်တို့ခုနကကျွန်တော်ဘယ်လိုကျွန်တော်ကိုအောင်တန်းရေကြီးပြောသူလို့ဘာဟဲ့ကဒီအာဝါကောင်းနေနဲ့သွားသွားပြီးမင်းရံမဖြစ်နေအဲ့ကအဲ့ဒီကောင်းနေတကယ်လဲဟုတ်တယ်ကျွန်တော်တို့ကိုကြီးပြောတာဟိုဟိုကောင်းနေရကဟိုဘာနဲ့ရလို့ရမှမသိပရိုဖိုင်လဲမရှိဘာလဲမရှိတိတယ်မလားဘာဘာမသိဟိုဘဲကောင်းမသိဟိုအဲ့တော့ မနာလ so ိုတာလည်းဖြစ်နေတယ်အပြီသူတွေလည်းမနာလိုမှဖြစ်နေတယ်နောက်ပြန်တကောင်ရှိသေးတယ်အဲဒီမှာမအောင်တော့မှ follow လုပ်တဲ့ကောင်တွေ like လုပ်တဲ့ကောင်တွေ comment လုပ်တဲ့ကောင်တွေအားလုံး screen shot ယူထားတယ်အဲ့ဒါမျိုးမြေမြောက်ကိုရီးယားမှလုံရင်တော့နည်းနည်းလက်ခံတယ်မြောက်ကိုရီးယားလောက်မှလုံရင်တော့လက်ခံတယ်မင်းဗမာပြည်မှာဒါမျိုးလက်လုပ်ဖို့လောလောဆယ်လူမျိုးသုံးတတ်ပြနေတဲ့ကောင်တွေမင်းတို့ကဘာဗမာအရင်လက်ရှင်းလူမျိုးသုံးတတ်ပြနေတဲ့ကောင်တွေထပ်ပြီးတော့လုံရင်ထပ်ပြီးတော့တည်ဖို့ပဲရှိတယ်အခုကြည့်မွတ်စလင်ဘလောက်အေးပားလဲဆိုတာ ငါနဲ့တိတိမွ슬င်ဆိုရဲကောင်ဗမာမရှိလို့ရှိမှားမသိဘူးလွန်ခဲ့တဲ့ငါးနှစ်ဗမာပြည်မှာရှိတဲ့အစ္စလမ်ဘာသာဝင်တွေပဲရောက်နေလေဗမာလည်းမွ슬င်ဟုတ်ကျွန်တော်မသိတာဒါဒေါ်စုကိုမေးရမယ့်မိကွဟဲ့လွန်ခဲ့တဲ့ငါးနှစ်ကရိုးနိုင်ငံမှာမွ슬င်တွေရှိလားဒါဒေါ်စုကိုမေးရမှာအခုမှရွေးကောက်ပွဲလာမှမွ슬င်တွေမဲတွေပြားယူဖို့တိတယ်မလားလော်ဘီမွေးလိုက်မွ슬င်တွေဟိုကပလီတွေဆောက်ပေးမဲ့သူရှိလားဟဲ့မဆောက်နဲ့ငါပလီလည်းမဆောက်ပေးနဲ့ငါတို့ လဲရှိအာနာရှင်အစိုးရလက်ထက်မှာတော့မှမျိုးဆက်အလိုက်မျိုးဖွာလာတဲ့ငါတို့ဗမာမွတ်စလင်တွေပြောကျင်တာကမျိုးဆက်တစ်ဆက်နှစ်ဆက်သုံးဆက်ဒါလောလောဆယ်ကျွန်တော်အမြင်ကိုပြောတာကျွန်တော်တို့အမြင်တွေကိုပြောနေတာအဲလိုမျိုးနဝတာနာဖဒါမို့လဲဥနေဝင်အဲ့ဒီလက်ထက်ကနေစပြီးတော့ဒီအာနာရှင်စနေကနေပြီးတော့ငါတို့မင်းတို့ငါတို့မင်းတို့ရဲ့အဖေတွေဘာတွေစဒီဘောအဖိုးအဖိုးအဖေငါတို့မင်းတို့အဲ့ဒီအထီးထီးက ငါတို့ကိုပလီစားဖို့အတွက်ဘ누구မှပစံတပြားတချမ်းမပေးတာမဟုတ်ငါတို့မင်းတို့မစားပြီးတော့မတောက်ပြီးတော့တို့မဟုတ်စားပြီးတောက်ပြီးပိုတဲ့ပစံတို့မဟုတ်စုဆောင်ထားတဲ့ပစံတွေကိုအလုံးကိုစုပြီးတော့ငါတို့ပလီငါတို့ဆောက်တာငါတို့ကြောင့်ငါတို့ဆောက်တာငါတို့ကိုဘဲတဒောင်းစားမှလာပြီးငါတို့ပစံတပြားတချပ်ပေးတာမဟုတ်ငါတို့ကပလီဆောက်တဲ့ဒီကောင်တွေကပလီဖြစ်တဲ့ပြီးသွားတော့ရွေးကောက်ဝဲနီးတဲ့ခါကျတော့ပလီတွေဆောက်ပေးချင်းတယ်တို့အလှကစင်စားမဟုတ်စင်စားစင်စားငါတို့အရောက်ကိုစင်စားမပေါ်တော့ကိုကကိုစင်စားကျွန်တော်ကတော့ ဒါရိုက်ကိုကျွန်တော်ပြော်တာမဲမထတဲ့ရွေးကောက်ပွဲကိုဖြတ်အဲ့ဒီရွေးကောက်ပွဲမှာဗမာမွတ်စလင်လုံးဝမပါဘူးရှင်းရှင်းပြောရင် boycott election လုံးဝဖြတ်ခဏချင်းအကြမ်းသားတွေလုတ်တယ် election ကိုလုံးဝမပေးဘူးတဲ့ပြတ်တယ်အားလုံးပဲဂျေဇူးတင်ပါတယ်ကျွန်တော်တို့ဗမာနိုင်ငံမှာဗမာဗုဒ္ဓဘာသာအားလုံးကြီးအကျံဖက်သမားများမဟုတ်ကြပါအကျံဖက်သမားများကြီးဗမာဗုဒ္ဓဘာသာအများဖြစ်နေသည်ကျွန်တော်တို့ဗမာနိုင်ငံမှာဗမာဗမာဗုဒ္ဓဘာသာဖုန်ကြီးတိုင်းဤအကျံဖက်သမားများမဟုတ်ကြပါ အကြံဖဲသမားများသည့်ဗௌဒ္ဓဘာသာဘုံကြီးများဖြစ်နေသည်အားလုံးပဲအစလာမဝါလေးကွမ်အစ်တာမညာနာ